မဖျားခင်ဂျမောပျိုးခိုင်းတဲ့စကားကိုဂျမားဒီမှာရှိရညကိုမာမာတွေကိုပြောချင်တာဖြစ်ပါတယ်အဲ့ဒီကပါလဲဆိုရင်ဒီနေ့ဒုတိယအခွင့်ရေးဆိုရဲခေါင်းစင်လေး ਨੇ ဂျမားဝေငှချင်တာဖြစ်ပါတယ် ဖုယားတခင်ကယင်းနှစ်သူ့ရဲ့သားသမီးတွေကိုအမြဲတမ်းဒုတိယအခွင့်ရေးတွေပြန်ပြီးမှပေးတယ်ပေးထားရှိတယ်ဖုယားတခင်ဖြစ်ပါတယ်။အဲ့တော့ကျမတို့ចမ်းစာထဲမှာကျမတို့ကြည့်မယ်ဆိုရင်ဖုယားတခင်ကလူတော်တော်များများကိုဖုယားတခင်အခွင့်ရေးတွေပြန်ပြန်ပေးတယ်ဆိုတော့ကျမတို့တွေးရတာဖြစ်ပါတယ်။အဲ့တော့ကျမတို့နော်အာဒန်နဲ့ဧဝကိုကျမတို့ကြည့်မယ်ဆိုရင်သူတို့ဟာကြာရှုံးခဲ့ပါတယ်နော်။သူတို့အပြစ်လုပ်ခဲ့ပါတယ်။ယင်းနှစ်သူတို့အပြစ်အတွက်ဖုယားတခင်ကမဘလို့လဲ။သူတို့ပဲပြစ်ထားတာမဟုတ်ဘူး။သူတို့ပဲနော်လက်ကလေးလုပ်လိုက်တာမဟုတ်ပါဘူး။ဖုယားတခင်ကတူဖန်စင်းထားတဲ့သားသမီးတွေအတွက်မဘလို့ပေးလဲ။ ပြောင်းလဲပြီးမှနော်သူတို့ကိုပြောင်းလဲပြီးမှအပြစ်တရားနဲ့ရွေးနှုတ်ဖုတ်ရင်အပြစ်တရားနဲ့ကဲတင်ဖုတ်ရင်တည်းသူတို့ဘာဖယားခင်ဘာလုပ်ပေးလဲနော်ဖယားခင်ကသူ့ရဲ့သဘာဝတရားတော့ယေရှုကိုဒီလောကကိုစွန့်စွန့်ပြီးမှနော်ကျမတို့ကဲဖုတ်ရင်တည်းဒီနေ့ပြီးခဲ့တယ်ဆိုတော့ကျမတို့တွေ့ရတာဖြစ်တယ်ဒီနေ့ကျမတို့လူတော်မများကျမတို့အတ္တတားသေးမှာကျမတို့နော်ဆုံးရှုံးခင်းရတဲ့အရှိုင်းရှိမှာပါနော်ကျမတို့အခွင့်အရေးတွေကိုကျမတို့ទីလို့ဆုံးရှုံးခဲတဲ့နေရာတွေမទីလို့ကျမတို့ဆုံးရှုံးခဲတဲ့နေရာတွေတခါခါကျမတို့ဘာဖြစ်လဲအခွင့်အရေးလို့ နေ Not, uh, h, ima, in so ာ so are are, no in ama, ်ဒ so e e. ါဘာမက်တီလိ a, ုက်တဲ့ချိန်မှာပြနေဆုံးရှုံးသွားတဲ့ຢာတွေအများကြီးရှိလိမ့်မယ်။ဒီကနေ့ကျမတို့ဘဝမှာဒီနေ့ဆုံးရှုံးတဲ့ຢာတွေအများကြီးရှိနိုင်မှာပါ။ကျမတို့မှာခဲ့တဲ့ຢာတွေအများကြီးရှိနိုင်မှာပါ။ဘုရားသခင်ကတင့်ကိုပြန်လဲပြအခွင့်အရေးပြန်ပေးနိုင်တဲ့ဘုရားသခင်ဖြစ်ပါတယ်။အာမင်။အခုလိုဂါလာမှာလဲဘုရားသခင်ကဒီနေ့တင့်ကိုအခွင့်အရေးပေးနေသေးတယ်ဆိုတော့ကျမတင့်ကိုပြောင်းလဲချင်တာဖြစ်တယ်။မိ쇠ဒီနေ့တင့်နဲ့ကျမအသက်ရှင်နေတာဘုရားသခင်တင့်ကိုကြီးမားစွာပေးတဲ့အခွင့်အရေးတစ်ခုပဲဖြစ်ပါတယ်။ဒီနေ့ကျမတို့ဒီနေ့မှာလဲယနေ့တို့ကုတ်ပတ်တော်ကိုတင့်ကိုပေးနေသေးတယ်၊နှုတ်ကပတ်တော်ကိုကြားနာရတဲ့အခွင့်ပေးနေသေးတယ်ဆိုတော့ဒါ အခွင့်အရေးပဲဖြစ်ပါလားအာမင်ဒါကြောင့်အာပိပြစီဒီနေ့ဗျာဒိကေကျမတို့ဘာအခွင့်အရေးတွေထပ်ပြီးလိုရလဲဘယ်လိုမျိုးအခွင့်အရေးတွေကိုကျမတို့ဗျာဒိကေပြင်ဆင်ထားပေးလဲဆိုတော့ကျမတို့နှုတ်ကပတော်နဲ့ကျမတို့သေတူကလ ీల ာရအောင်အာမင် โอเคจမဒီနေ့မှာ note pad တော့จမဖတ်စီခြင်းနဲ့ note pad တော့ကจမတို့เนาะအခွင့်အရေးပေါ့เนาะဘုရား gtk ပြန်ပေးတဲ့လူ၃ရောက်အချောင်းကိုจမပြပြသွားမှာဖြစ်ပါတယ်ပထမဦးဆုံးเนาะလူကတော့จမတို့ချမ်းသာထဲမှာဓမ္မယာဆင်းသုထ္ထဆောင်အခန့်ကြီးจမတို့20ကိုจမတို့သူတို့ကဖတ်ရအောင်ဓမ္မယာဆင်းသုထ္ထဆောင်အခန့်ကြီး20မှာထိုကာလအခါဟင်ဇီကြီးမင်းဒီတေနာဆွဲတစ်ဖြစ်အာမုတ်တာပရော့ဖက်ဟင်ရှားရာဒီလာ၍ဘုရား gtk မိန့်တော်မူဒီကကို အိမ်အမှုကိုစီရင်လောတင်ဒီအတက်မရှင်တေရမီဟုအမိတ်တော်ကိုပြန်လေဤစကိမြင့်ဒီလဲထရံတို့မျက်နာမူလဲအိုးသာဝရဖရာအချစ်နှုတ်ဒီရှေ့တော်နဲ့တစ္ဆာဆောက်လဲစုံလင်တော်စိတ်နှလုံးနဲ့စုံလင်တော်စိတ်နှလုံးနဲ့ကြည့်၍နှစ်တက်တော်မုတိအတိုင်းပြုเจ้าကိုအောင့်မေတော်မူပါအချစ်နှုတ်တောင်းပန်ပါယိဟုအလုံးငိုကြွေးလဲသာဝရဖရာကိုဆုတောင်းလေဤဟေရှာယဒီနန်းတော်အလေတန်တိုင်တို့မရောက်မြေသာဝရဖရာဤနှုတ်ကပတ်တော်ဤ ရောက်ရတင်တင်ငါလူကိုဘူခြေတင်တင်ငါလူတို့ဤဘူခြေဟိစကိမင်းကြီးတံတို့တဖန်တွားပြီးလင်တင်အပါတာဝဲဤဘုရားခင်သာဝရပြမိတ်တော်မူဒီကတင်ဤပတ္ထနာစကားကိုငါကြားပြီးတင်ဤမျက်နာတင်ဤမျက်ရည်ကိုလည်းငါမြင်ပြီးတင်ဤအနာကိုငါပြောက်စေသည့်ဖြင့်တင်ဤ၃ရလွန်ရဲဗိမ္မာန်တော်ကိုတတ်ရလိုက်မိ โอเคดีเนยมา봐တွေ့ရလေဆိုရင်ကျွန်တော်တို့အားလုံးလည်းတိပီတာဖြစ်တယ်ဟေစကီမင်းကြီးအကြောင်းကိုကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်เนาะဟေစကီမင်းကြီးကဒီနေရာမှာတွေ့ပါတွေ့ဆိုတော့တေးနာဆွဲနေတယ်တဲ့เนาะတေးနာဆွဲနေတယ်เนาะအခုဟေစကီမင်းကြီးကဘယ်လိုမျိုးကြုံတွေ့နေဆိုတော့တေးနာယောဂါဆွဲနေတာဖြစ်တယ်တေးခန္ဒီနေပြီးတေးနာယောဂါဆွဲနေတယ်ပြီးတော့봐ဟေစကီမင်းကြီးအဲ့ဒီအချိန်မှာအသက်36နှစ်ရှိနေပြီဖြစ်တယ်ပေါ့เนาะအဲ့တော့ ဟ िज ကိယျမြေကြီးအသက်39နှစ်မှာဒီတေနာဆွေးနေတဲ့အချိန်မှာစဉ်းစားကြည့်ပါဒီယောဂါကချမထင်တာတေနာဆွေးနေယောဂါကနော်ပြောမယ့်ဆိုရင်ရက်ရှိနော်나တာရှိယောဂါတူအဲထဲမှာကြုံတွေ့နေရတာဖြစ်တယ်ဒီယောဂါကိုတူအသက်တာအဲထဲမှာခံစားနေရတာဖြစ်ပါ သူကဖ ياء ကိုမသိရလို့လားဖ ياء ကိုသိရလို့ဖြစ်ပါတယ်ဖ ياء ကိုမကြောက်ရွံ့လို့လားဖ ياء ကိုလည်းကြောက်ရွံ့တဲ့သူဖြစ်ပါတယ်ဒီနေ့အတ္တတ္တမမှန်ကန်ဘူးလားအတ္တတ္တမှန်ကန်တယ်လို့လည်းဖြစ်ပါတယ်ဒီနေ့အတ္တတ္တမှန်တယ်ဖ ياء ကိုလည်းချစ်တယ်ဖ ياء ကိုလည်းကြောက်ရွံ့တယ်ဖ ياء ကိုသိရလို့ဖြစ်ပေဒီယောဂဆွဲကတ်နေတယ်ဆိုတော့ကျမတို့မြင်တွေ့ရတာဖြစ်တယ်ဒီကနေ့ဒီယောဂကိုသူဆွဲကတ်နေတဲ့အချိန်မှာเนาะသူကဘလောက်ထိအားငယ်မလဲစဉ်းစားကြည့်ပါเนาะကျမတို့နေမကောင်းမှုဆိုရင်လူတိုင်းလူတိုင်းကဘလို့နေလဲเนาะတိမ်ငယ်မှုတွေရှိတယ်เนาะအားငယ်တဲ့အရာတွေရှိတယ်အပြီးရင်ဟာเนาะဟိုဘာများ ဖြစ်တော်မလဲเนาะကျမတို့အနာကတည်းကတွေးပူရတဲ့ຢာတွေရှိတယ်ပြီးအသက်ရှင်ရှင်စိတ်လည်းမရှိတော့တဲ့ချိန်လဲရှိရင်ရှိမဲတခါခါကြိုက်ရင်တဲ့ loneliness သူ့ထဲမှာလည်းเนาะအထီးကျန်ဆန်တဲ့ຢာတွေခံစားနေနိုင်တယ်တခါခါကြိုက်ရင်ဘာမှမလို့ရှင်တော်ဘူးဟုတ်လားငါဘာမှလည်းလှုပ်ရှင်စိတ်မရှိတော့ဘူးဆိုတော့လက်လွတ်လိုက်တဲ့အချိန်လဲရှိနေနိုင်တာဖြစ်တယ်စိတ်ထဲမှာပေါ့เนาะတိနည်းမှာ heseki minji ကလည်းပြောမယ်ဆိုသူ့အထဲမှာဒီအရာကိုသူကြုံတွေ့နေရတဲ့ချိန်ဖြစ်တယ် အကူနောကခဲတဲ့အယာနာချင်းချင်းနာတာရှည်ယောဂတလို့ကြုံတွေ့နေရတဲ့အချိန်မှာဖယားလူစီကနေစကားလာပါတယ်ဖယားလူစီကနေစကားလာတာဘာစကားလာလဲနော်ဖယားလူကဟိရှာရကလာပြောတယ်ဟိရှာလာပြောတယ်ဒီနားမှာရေးထားတယ်နော်ကိုယ့်အိမ်မှာမှုကိုယ်စီရင်တော့တင်ဒီတဲ့နော်အသက်မရှင်တင်ရမို့အမိတ်တော်ရှိတယ်ဒီမှာကြည့်ပါဖယားစီကနေလာတဲ့စကားကတတ်တောင်းတတာများဖြစ်မလားလို့နော်ဘယ်ဟုတ်မလဲနင်းတင်တော့မယ်တဲ့ ဟုတ်လားဖ ेयर ကနေတကောယုတ်တိုင်းတော့မဲတဲ့ဟိုမှာဖြစ်မှာတေခန်ကြီးဖြစ်နေပြီနော်နေပေါလာပေါများဆိုတော့ဖြစ်ဖြစ်မယ်နေပေါများဆိုတော့လည်းဖြစ်မယ်သူခံစားနေရတာဝေဒနာအဲ့စကားလေလေကြာရောဟိစကိမင်းကြီးဘလောက်ရှော့ဖြစ်သွားမလဲကျမတို့လည်းအဲ့လိုလာပြောအဲ့လိုတော်တော်လေးစိတ်ဆိုးမှာဟုတ်လားနေမကောင်းပါဘူးဆိုနေပါလာပြောအလုပ်ကခိုင်းနေတာဟုတ်လားနေမကောင်းပါဆိုကိုယ်လာပြီးညော်ရဲလောက်ရှိသေးတယ်ဟာနေမကောင်းပါဘူးဆိုနေမှာကိုယ်လာပြီးမနော်မကောင်းတာလာပြောဆိုတော့ကျမတို့နော်ကိုကအဲ့လိုလာပြောရဲစိတ်ဆိုးမှာဖြစ်တယ်ဟိစကိမင်းကြီးလည်းအန်ထူးစမ်းတယ်သူကအဲ့လို तू အသေးပါဗောနမျိုးလေးရစကားများကြားရမလားလို့နော်ဒါမဲ့မျိုးလေးရစကားလားမဟုတ်ဘူး तू ကြားရဲ့စကားကပိုဆိုးတဲ့အခြေအနေစကားကိုပဲ तू ကြားရတာဖြစ်တယ်ဒီနေ့တနေ့ကျွန်တော်တက်တာထဲမှာလဲအခုကျွန်တော်နိုင်ငံနေမှာဒီနေ့ ဖြစ်ပြနေတဲ့အရာတွေကိုကျမတို့ကြည့်တဲ့အချိန်မှာပို့ပေါ်ဆိုးလာတာပဲကျမတို့မြင်တွေ့ရတယ်ဟုတ်လားပို့ပေါ်များဆိုးသွားတဲ့အရာတွေပဲကျမတို့ကြုံတွေ့ရတယ်မြင်ရတယ်ကြားရတဲ့အရာတွေအတွက်အဖေပြရစေကျမတို့ဒီနေရာမှာကျမတို့ဘလိုမျိုး handle ဘလိုခြင်တွယ်မလဲเนาะဖခင်ကဒီနေ့ဒီအရာကိုဖခင်ကဒီနေ့ကျမတို့ကို break through ဒီနေ့ကျမတို့အောင်မြင်စေချင်တယ်ဒီနေ့ပဲမှာကျမတို့အောင်မြင်စေချင်တာဖြစ်တယ်ဒီနေ့မှာဟေးစကိမြင့်ချဲအဲ့လိုကြုံတွေ့တဲ့အချိန်မှလေးတကယ်တမ်းပြောရင်သူ့နေရာမှာဖခင်ရဲ့လူကအဲ့လိုစကားပြောရင်တခြားဟာလုံးလုံးရတာပဲနံပါတ်၁ ตู่ดูล่ะพี่โปรฟอ่ะพี่ให้เอาดูใส่ซูโลย่ะล่ะหุล่ะปิตนาดิเปลี่ยนชาโลย่ะเลยนิงก็เอลอบิ้วเสียล่ะงาก็บะยินหุล่ะนิงก็เนาะพะยาหลูเบ้นิงก็เอลอบิ้วเสียล่ะสุปิตินโลแล้วย่ะตู่ไม่รู้ยังต่อคือตูตีร่มมั้ยสร้าตูตีโลเนาะเอ่อตู่เนี่ยนานดอมมาชีเนี่ยตู่เนี่ยอมวยอุษาฤดูเนาะตู่เนี่ยตาตมี้ฤดูอมวยคว่ําแม่กฤษดาฤดูอยิงซีซั่นเลยย่ะล่ะหุล่ะเนาะไอ้นี่อ่ะโลแล้วย่ะล่ะหน้าต่อก็แบบพะยาว่าอะปิตินมั้ยสร้าตูย่ะล่ะเบ้ အင်းအစ်မတို့လူတော်တော်များများကပြက်တငါကြုံလာရင်အခက်ခဲကြုံလာရင်ယောဂါတွေပြချီနေသိုးလာရင်ဖယားကပြစ်တင်လာကြတယ်အခုလောကမှာကျမတို့မြင်တွေ့ရတယ်မလေးရှားမှာရောမြန်မာပြည်ရောနိုင်ငံတကာမှာရောအာဖယားကိုရှိသေးရဲ့လားနော်ဖယားကိုအသက်ရှင်သေးရဲ့လားဘယ်ဖယားကအကဲမှလဲဟုတ်လားကျမတို့နော်ဖယားကိုအပြစ်တင်ကြတယ်အာဖိပြရစစ်ဒီကနေ့အချိန်နေအားလုံးအထက်မှာဖယားက control လုပ်နေတာဖြစ်တယ်ကျမတို့ပညာရှိရှိနဲ့အသက်ရှင်ဖို့လိုအပ်တာဖြစ်တယ်ဟိဆိကိမင်းကြီးကဘလို့ဖြည့်ရှင်သေးဆိုတာကျမတို့မြင်တွေ့ရတယ်ဟိဆိကိမင်းကြီးက သူကလာပြီးမှပရောဖက်ပြုတ်ရဲဖះရလူလဲသူအပြစ်မတင်ဘူးနော်ပြီးနောက်ဆုံးအချိန်ကြီးဖြစ်နေပြီဆိုပြီးမှလည်းဘဖြစ်လဲအိမ်မနော်စီစဉ်ဆရာရှေ့အစီအစဉ်ဒါလည်းဒီရအောင်အရင်မလုပ်ပါဘူးပြီးဘဖြစ်လဲဖះရအောင်လည်းသူအပြစ်မတင်ပါဘူးဒီကိလေးအားပေးပြစေကျွန်တော်တို့တက်တာထဲမှာအချိန်ကြီးစိုးတွေကိုကျွန်တော်ဂျုံတွေ့ရတဲ့အချိန်မှာအချိန်ကြီးစိုးတွေကိုကျွန်တော်ကြားနေရတဲ့မြင်နေရတဲ့အချိန်မှာဖះရခင်ကိုကျွန်တော်တို့ကွန်ပလိန်မှာတက်မိဖို့ရန်အတွက်ရန်ရေးကြီးတာဖြစ်တယ်ဟီဇိကီမင်းကြီးကဘာလုပ်လဲဒီနေရာမှာသူဘာလုပ်လဲဆိုရင်အိုးသာဝရဖះရတဲ့ နော်ဟေစိကီမင်းကြီးဒီလေတဲ့ထရံတို့မျက်နာမူလေအိုးထာဝရဘုရားအကျွန်ုပ်အကျွန်ုပ်ဒီရှေ့တော်၌တစ္ဆာဆောက်လေတဲ့စုံလင်သောစိတ်နှလုံးနဲ့ခြင်းရွေးတဲ့နှစ်တတော်မူဒီအတိုင်းပြုချောင်းကိုအောင်းမေတော်မူပါတဲ့အကျွန်ုပ်တောင်းပန်ပါディဟုအလုံးငိုကြွေးလေထာဝရဘုရားကိုဆုတောင်းလေတည်းဟာလေလုယားအာမင်ဒီနေရာမှာဘာတွေ့ရလဲဟေစိကီမင်းကြီးကဤနေ့ तू အခက်ခဲဆုံးနော် तू အဆိုးဆုံး तू ရဲ့တတားထဲမှာကြုံတွေ့နေရတဲ့အချိန်မှာ तू ဘာလုပ်လဲ သူကကျမညစီဟဲ့မှာမြင်ကြည့်ရနော်ရှင်ပြင်းဖြစ်တဲ့အတွက်ကြောင့်တူထိုင်နေမှာတော့မဟုတ်နေမကောင်းလို့ဆိုတော့လေနော်ကတိမတိလို့လဲနေနေမှာပေါ့လေနော်တီလို့လဲနေတဲ့အချိန်မှာတူချရတဲ့အရာတူနေမကောင်းဘူးကတိပေါ်မှာလဲနေတဲ့အချိန်မှာတူတီတဲ့ကိုလဲချရောတူမလုပ်လဲသူ့ရဲ့မျက်နှာကိုထရံဘက်ကိုလဲတဲ့ကျမထင်တယ်အဲ့ဒါဒီလိုနော်ဒီလိုနော်အလျားလိုက်အိတ်နေပါဖြစ်လဲဒီလိုနေနေလိဆောင်းမှာတူအိတ်ပြီးမှတူထရံကိုဘက်ကိုမျက်နှာလဲပြီးမှတူဆုတောင်းမယ်လို့ကျမကတော့မြင်တယ်တူနေမကောင်းတဲ့ကြောင့်မဟုတ်ထိုင်နေမှာမဟုတ်ပါဘူး ဟုတ်ကဲ့ဒီဘောမှာတူအိမ်အိမ်နေမှာပါအဲ့ဒီအချိန်မှာတူကြားရတဲ့ဒုတင်အတွက်တူပါလို့လေဖျားစီမှာပြန်ပြီးမှဆူတောင်းနေမိ쇠ဒီကလေး جماعه တတတာထဲမှာလဲဒီနေ့ဖြစ်ပြနေတဲ့အရာတွေအားလုံးကဒီနေ့ကျွန်မတို့ဒီနေ့လူတွေမအပြည့်တင်ဖို့မဟုတ်ပါဘူးเนาะပတ်ဝန်းကျင်ကလူတွေအပြည့်တင်ဖို့မဟုတ်ပါဘူးဒီနေ့ကျွန်မတို့เนาะအာပြီးတော့ကိုကူကိုလဲဘာဖြစ်လဲစိတ်လျှော့လိုက်ဖို့မဟုတ်ပါဘူး နော်ပါလို့ရမလဲဖျားစီကျမတို့စူတောင်းလို့ရတယ်လို့အတတာဖြစ်တယ်ဒီနေ့အပိပြစီဟီစကိမင်းကြီးကဖျားလို့လည်းအပြစ်မတင်ဘူးသူ့ဗုလာပြောတယ်ပရိုဖက်ဟေရှာယကလည်းသူ့အပြစ်မတင်ဘူးဟုတ်လားတည်ရတော့မေးဆိုရင်အမွေခွဲမယ့်ကိစ္စလေဟုတ်လားနန်းတော်ကိစ္စတွေလည်းသူ့အရင်မစီရင်ဘူးသူပါအရင်လုပ်လေသူ့မျက်နာကိုထိုင်ရင်ဘက်ကိုလှည့်ပြီးသူ့ကိုဘာဖြစ်လဲစူတောင်းနေဆိုတော့ကျမတို့တွေးရတာဖြစ်ပါတယ်ဒီကိရိကျမတို့အတ္တတာထဲမှာလည်းအခုကျမတို့နိုင်ငံတွေမှာဖြစ်ပြနေတဲ့အရာတွေဒီနေ့ကျမတို့မြန်မာနိုင်ငံမလေးရှားနိုင်ငံမှာဒီနေ့ကျမတို့ယောဂါကြောင့်ကျမတို့ဂျုံတွဲရင်ဆိုင်နေရတဲ့ညီကိုမောင်တွေမှာ ဒီနေ့ကျမတို့ငွေကြီးကြီးအချက်သေးရောက်နေတဲ့သူတွေเนาะဘဝမှာเนาะဖိစီးမှုအမျိုးမျိုးကြုံတွေ့နေရတဲ့ညီအစ်ကိုမမပြကျမအားပေးပါစေဟေစကိမြင့်ကြီးလိုပဲကျမတို့ဘာဖြစ်လဲဖခင်ဘက်ကကျမတို့မျက်နာမူရအောင်ဖခင်စီမှာကျမတို့တောင်းလျှောက်ရအောင်ဖခင်ဘက်ကကျမတို့လှဲ့ရဲဆိုရင်ဖခင်ထခင်ကဒီနေ့ကျမတို့ကိုသက်တာရခွင့်ဖျားထခင်ပေးမှဖြစ်တယ်အာမင်မိ쇠ဖခင်ကသက်တာခြင်းအရှင်ဖြစ်တယ်ဖခင်ကတင့်ပေါ်ပေးနိုင်တဲ့အရှင်ဖြစ်တယ်အာမင်ဒီနေ့အားပေးပါစေဒုတိယအခွင့်ရေးတွေကဘယ်သူတွေရလေရတာရှိလေဆိုရင်ဒီနေ့ ဖျာဒခင်တံစုတောင်းတဲ့သူကအမြဲတမ်းဒုတိယအခွင့်ကြီးရတာဖြစ်ပါတယ်ဟေဇိကိမင်းကြီးအဲ့လိုပြောပြီးတဲ့အချိန်မှလေးဖျာဒခင်ကဘာဖြစ်လဲဟေရှာယကိုပြန်ပြောတယ်ဟေရှာယကဘာဖြစ်လဲရှင်ဘယံကိုပြောပြီးသူနန်းတော်ကနေအပြန်မဲရှိတယ်နန်းတော်တော်ကတော့အပြင်းရောက်မရောက်တယ်ယနေ့ဟေဇိကိမင်းကြီးရဲ့အတနာခံစုတောင်းတဲ့ကိုဖျာနားထောင်တဲ့အချိန်မှာဖျာကပြန်ပြောတယ်ဟေရှာယရဟေဇိကိမင်းကြီးပြန်တော့ပြောပါတဲ့သူရဲ့အနာကိုတတ်တာစေမင်းအာမင်ဒီညမှာပါတွေ့ရလေဒီနေ့ဟေရှာယကသူလန်း သွာနေတဲ့အချိန်မှပဲဘဖြစ်လဲဖရာရဲ့အတန်ကိုသူပြန်ချားနေချိန်မှာ तू ပါလို့လဲပြည်လဲ့ပြီးမှဘုဒ္ဓစီပြန်သွာလဲဟေစိကိမြင့်ကြီးစီပြန်သွာပြီးမှသွာပြီးမှဖရာတကယ်ကနင့်ရဲ့စုတောင်းရံကိုကြားပြီးနင့်ကိုပြန်ပြီးချမ်းသာစေပဲဆိုပြီးမှပြန်မြသွာပြီးမှပရောဖက်ပြူတာဖြစ်တယ်အဲ့ချိန်မှာဖရာတကယ်ကပြောတဲ့ဟေရှာယကိုဟေရှာယဒီတိုင်းမှမပြန်နဲ့နော်သူ့ကိုသူနာနေတဲ့အနာတာရှေယောဂအတွေ့မှာဖြစ်တယ်လဲစေအုပ်ပြီးပါဆိုပြီးမှဖရာပြောတဲ့အချိန်မှလေဒီအောက်မှနော်ကျန်းစာမှကျွန်တော်တို့ခဏတော့ကျန်းစာရဲ့အောက်မှကျွန်တော်တို့တွေ့ရတာဖြစ်တယ် ဒီနေရာမှာပါရေးထားလေဆိုတော့เนาะအဲဓမ္မရာဆိုရင်သုတ်တ္ထသာခန်းကြီး20အငဲကျမတို့ခွန်ပါဆိုရင်တွေ့ရတယ်ဟေရှာယဒီလေတင်ဖို့တဖန်ဒီအလုံးအထွေးတို့ကိုယူခဲ့လောဟုဆိုဒီအတန်းယူခဲ့ပြီးအနာကိုအုပ်ပြီးမားတယ်မင်းကြီးတတ်တာလေဤဒီနေရာမှာပါတွေ့ရလေဟေရှာယ ကနော်ယနတိမောတပန်တီကိုယူလာပြီးမှဖြစ်လဲအဲ့တင်မောတိတပန်တီနဲ့ဘာဖြစ်လဲအဲ့ဒီနော်ရှင်ဘီရင်ဟေစိကိမင်းကြီးရဲ့အနာကိုအုပ်ပေးတဲ့အချိန်မှာသူကဘာဖြစ်လဲပြန်ချမလာရဲဆိုတဲ့ညာကိုကျွန်တော်တို့တွေ့ရတာဖြစ်ပါလေဒီခေတ်ဒီနေရာမှာကျွန်တော်တို့တင်ယူရမဲ့အရာကဘာလဲအရင်ဒီနေရာမှာတကယ်တော့ဟေစိကိမင်းကြီးကနာတာရှင်ယောဂါဖြစ်နေတာနော်နော်ပြောမယ့်ဆိုရင်တီနာဆွဲနေတာတီမဲ့လူတယောက်ပါတီမဲ့လူတယောက်အတွဲ့ယရင်ဖျားစီကနေပဲအခွင့်အရေးရနိုင်တာဖြစ်တယ် เต็มเมลูเตียวเอาด้วยทีนี้ไม่สวยทีนี้อขวดอยีก็บดุไว้ปေးหน่อยซะพญาก็ไปปေးหน่อยน่ะผิดป่ะทีนี้ရှင်บิญผิดไปแม่เลยตู่ไอ้ตะตาแท้มาทีนี้ตู่ดิ ဒီနအောင်ဆွဲတဲ့အချိန်မှာယင်းနဲ့တင်းချားရတဲ့အရာတွေနော်ပြန်ချားရတဲ့အရာတွေဘလောက်ပဲမကောင်းကောင်းသူပါပြန်လုပ်လေဖះးစီသူစုတောင်းနေဆိုကျွန်တော်တို့တွေးရတာဖြစ်ပါတယ်သူဖះးစီစုတောင်းနေကျဖះးကသူအတောင်ကိုနားထောင်ပြီးမှယင်းနဲ့အဖြေပေးတာဖြစ်တယ်ဒီခဏဒီနေရာမှာရှိတဲ့ယုံကြည်သူတွေအားပေးပြားစီယင်းနဲ့တင်းနဲ့ပတ်ဝန်းကျင်မှာယင်းနဲ့ဒီယောကားတွေချားနေရတဲ့အချိန်ဒီမှာအားပေးပြားစီကျွန်တော်တို့ဘာလုပ်ရမလဲယင်းနဲ့ကျွန်တော်တို့ပြက်တနာတွေကိုကျွန်တော်တို့နော် ပေးကလူတွေကိုကျမတို့ရန်ရှာနေဖို့မဟုတ်ဘူးနော်ပြက်တနာတွေအတွက်ကျမတို့နိုင်ငံတွေကိုအပြစ်တင်နေဖို့မဟုတ်ဘူးပြက်တနာတွေအတွက်ဟိုလူကြောင့်ဒီလူကြောင့်ဆိုပြီးကျမတို့ပြုံးနေဖို့မဟုတ်ဘဲဖျားစီမျက်နှာလဲပြီးကျမတို့ဘာလို့လဲဆူတောင်းဖူးရွတ်ဖြစ်တဲ့ဤနေ့ hey hezaki minji ကတူရဲ့နော် ပြောမ ేశారు တိနာအတွက်သူကိုယ်တိုင်စုတောင်းနေချိန်မှာဖခင်တစ်ခါသူ့ကိုချမ်းမချင်းကိုပေးတာဖြစ်တယ်ဒီကနေ့သင်တဲ့ကျွန်မတို့တတတာသေးမှလည်းအခုလိုခက်ခဲရကာလမှာကျွန်မတို့ဘာလုပ်ရမလဲကျွန်မတို့စုတောင်းဖို့လအပ်တာဖြစ်တယ်အရင်ကကျွန်မတို့စုတောင်းနေဆိုရင်ဖခင်တစ်ခါတိ့ကိုဒုတိယခွင့်ပြုပြန်ပေးနိုင်တယ်ဖခင်ဖြစ်တယ် hallelujah amen ဒီနေ့လူရေစီမတဲ့အခွင့်အရေးသက်ရှာမယ်လူရေစီမယနေ့ကျွန်မတို့မျက်နာတော့လုံမဲဆိုရင်တော့ယနေ့မိတ်ဆွေလူရေယာတိ့ကိုပေးချင်မှလည်းပေးမယ်လူရေယာတိ့ကိုဘာဖြစ်လဲ တူရီယအခွင့်ရေးပေးချင်မှလည်းပေးလိမ့်မယ်။ဒါပေမဲ့ကျွန်မအားပေးပြရစေ။ဖယားစီမားရေးတဲ့အခွင့်ရေးအများကြီးထားဖြစ်တယ်။ဖယားစီမားလီလာအဆုံရှိတာဖြစ်တယ်။ဖယားစီမားယင်းနေတဲ့ကိုကျမ်းမချင်းကိုပေးနိုင်ဖို့ရံအတွက်ဖယားစီမားယင်းနေအဆုံရှိတာဖြစ်ပါလေ။ဒီနေရာမှာလဲဟီစကီမင်းကြီးကနာတာရှည်ယောဂါဖြစ်နေတာကျွန်မထင်တာနော်။သူယောဂါဖြစ်နေတာဆီးမကုပဲတော့မနေပါဘူး။ရှင်ပီယံဆိုမှတော့အကောင်းဆုံးဆီးတွေနဲ့ကုပါပဲ။အကောင်းဆုံးအောက်ဆီဂျင်တွေနဲ့နော်သူကုပါပဲ။အကောင်းဆုံးနော် ness the doctor တွေတုနာမှာရှိမှာပဲ။ဒါပေမဲ့သူ natash yoga ကဘာနဲ့ပဲပျောက်လဲဘာမောက်တယ်เนาะတဖန်တီเนาะတပ်တရီဒီမို့တဖန်တီနေလည်းပဲပျောက်သွားတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီနေ့အားပေးပါစေယနေ့ကျွန်တော်တို့တတအแทမှာယနေ့အတက်ကိုပေးပိုင်နေတဲ့ဖယားတခင်ကတော့ဖယားပဲဖြစ်ပါတယ်အတက်ကိုရှင်စီနိုင်တာအတက်ကိုယနေ့တိမ့်ပိုင်နိုင်တာယနေ့ဖယားပဲဖြစ်ပါတယ်ဒီနေ့ အဘိပြာစီကျမတို့မပါလို့ရမလဲကျမတို့စူတောင်းဖုတ်ရင်အတွက်လိုအပ်တာဖြစ်ပါတယ်။ယင်းသည်တက်အခက်ခဲကြုံတဲ့အချိန်ယင်းသည်တက်တရဲထဲမှာယင်းသည်ဆုံးရှုံးဖုတ်ရင်အတွက်ယင်းရင်ဆိုင်ကြုံတွေ့နေရတဲ့အချိန်မှာမပါလို့ရမလဲကျမတို့ဖျားစီမှာကျမတို့စူတောင်းရအောင်အမေဖျားစီမှာစူတောင်းတဲ့အချိန်မှာဟေဇိကိမင်းကြီးကအသက်ဘယ်လောက်ထက်ရှိခွင့်ရလဲ25နှစ်ထက်ရှိခွင့်ရတယ်ဆိုတော့ကျမတို့တို့ရတာဖြစ်ပါတယ်။ချမ်းစာမှာလည်းဘုရားသခင်ကပြောတယ်ဟေဇိကိမင်းကြီးကိုတဲ့အသက်ပြန်ပေးမယ်တဲ့အသက်ထပ်တန်းတိုးပေးတာအသက်တော့တက်တန်းတိုးပေးတာ25နှစ် အတတတန်ထိုးပေးတာဖြစ်တယ်ဝါးဟာလေလုယာအမေကျုပ်တို့နိုင်ငံခြားနေရလို့ Passport တတန်တွေးရင်တနစ်ပဲတတန်တွိုးလို့ရအောင်เนาะတနစ်တစ်ခါတတန်တွိုးရတယ်ဖယားတကယ်ဟေစကိမင်းကြီးကတတန်တွိုးပေးလိုက်အတတတန်တွိုးပေးလိုက်ဘလို့တတန်တွိုးပေးလိုက်5နဲ့အတတတန်ထိုးပေးလိုက်တာဖြစ်တယ်ဒီနေ့ဒီညမှာဘာတွေ့ရလဲဟေစကိမင်းကြီးကတူမလျော်လင့်ထားတဲ့ကျမ်းမချင်းကိုတူပိုင်ဆိုင်ခဲရတယ်တူမလျော်လင့်ထားတဲ့ထပ်ပြီးမှ5နဲ့ထပ်ပြီးမှ100အတက်တဲ့ကျမ်းမရတော့ခွင့်လဲသူကထက်ရတာဖြစ်ပါတယ်ဒီညမှာကျမအားပေးပြစီ ဒီနေ့မေဆွေအတက်ကဖရားပဲပိုင်တာဖြစ်ပါတယ်ကျွန်တော်တို့စုတောင်းမယ်ဆိုဖရားကတင့်အတက်ကိုလည်းတတန်တိုးပြီးနိုင်တယ်ဖရားခင်ဖြစ်ပါတယ် hallelujah amen ဒီနေ့အာပိပြစေအခုချိန်မှရနေအနဲ့မရတဲ့သူတွေနော်အခုချိန်မှဟလာဤနေ့နေမကောင်းဖြစ်နေတဲ့လူတချို့တွေကကြောက်စိတ်ကြောက်တန်ရဖြစ်နေညီကိုမှအာပိပြစေဖရားစီစုတောင်းပါဒီနေ့ဒီကာလ break through စုတောင်းရမယ့်ကာလဖြစ်တယ်ဒီနေ့တင့်တရအချိန်မှာဖရားရှိမှတင့်ငိုပြီးမှတင့်စုတောင်းရမယ့်ကာလဖြစ်တယ်ဖရားစီမှဤနေ့အာရပာစုတောင်းမယ့်အချိန်ဖြစ်တယ်အချောပါဇာနဲ့ break through စုတောင်းရမယ့်ကာလဖြစ်တယ်ဖရားအတန်ကြား တတိယသုတောင်းမှအချိန်ဖြစ်တယ်အဲ့လိုသုတောင်းနေဆိုဘုရားသခင်ကသင်ရဲ့အတက်ကိုထပ်တက်တက်တန်းကိုထပ်တိုးပြီးမှဖြစ်ပါတယ်အာမင်ယင်းလေးမိတ်ဆွေဘုရားသခင်ကအတက်ကိုယင်းလေး깟ထားတာဖြစ်ပါတယ်ပိကောအချိန်မျိုးပြန်ပြေးနိုင်တဲ့အရှင်ဖြစ်ပါတယ်မိတ်ဆွေဒါကြောင့်မအားပေးကြစေဒုတိယအခွေကြီးကတော့ဘုရားစီမရှိတာဖြစ်တယ်ယင်းလေးဟေဇိကိမင်းကြီးက တင်လာဆို बित ေခဏနည်းနေပါပဲဒါပေမဲ့ဖះစီသူစုတောင်းတဲ့အချိန်မှာသူဘာကိုအခွင့်အရေးကိုပြန်ရလဲယင်းလေးမိတ်စေဒုတိယအခွင့်အရေးအသက်ရှင်ရတဲ့အခွင့်အရေးဘုရားကပြန်ပေးတာဖြစ်တယ်ဒီနေ့တင်နေကျမတို့တတတာထဲမှာယင်းလေးဖះစီမှာကျွန်တော်တို့ဆုတောင်းမယ်ဆိုကျွန်တော်တို့ဘုရားကဒုတိယအခွင့်အရေးပြန်ပေးနိုင်တာဖြစ်တယ်တင်ဒီယောကာကြောင့်မဟုတ်ဘဲနဲ့အချားတို့ပြက်တင်ဘယ်ပြတ်တာပဲကြုံကြုံဘယ်အရာနဲ့ပဲတင် struggle ဖြစ်နေဖြစ်နေဖះစီမှာကျွန်တော်တို့ဆုတောင်းမယ်ဆိုဘုရားကတင်ကိုယင်းလေး break through ပေးနိုင်တာဖြစ်တယ်ယင်းလေးဒုတိယအခွင့်အရေးပြန်ပေးနိုင်တဲ့ဘုရားသခင်ဖြစ်ပါလား hallelujah amen ယင်းလေး ဗပါကျမဒီနော်ဟေစကီမင်းကြီးအကြောင်းကိုကျမပြောပြချင်တာဖြစ်တယ်ဟေစကီမင်းကြီးကစွပောင်းတဲ့အချိန်မှာဘုရားကဒုတိယအခွင့်အရေးပြန်ပေးတာဖြစ်ပါလေဒီနေ့ចန်းစာထဲမှာနော်ဒီနေ့စွပောင်းတဲ့သူတွေကဒုတိယအခွင့်အရေးကိုအငြင်းပြန်ရတာဖြစ်ပါတယ်ဒီကနေ့နောက်တစ်ယောက်ကိုကျမပြောပြသွားချင်တာဖြစ်ပါတယ်နောက်တစ်ယောက်အတ္တတာထဲမှာနောက်တစ်ယောက်ကိုကျမတို့အားလုံးလည်းဒီနေ့တိထားတဲ့လူတစ်ယောက်လည်းဖြစ်ပါတယ်ပေါ်လူအတ္တတာကိုကျမတို့ကြည့်ရအောင်နော်တမန်တော်အခန်းကြီးကျမတို့ ၂၈မှာကျမတို့တွေ့ရတာဖြစ်ပါတယ်တမန်တော်ဝုဒ္ဓအခန်းကြီး၂၈မှာเนาะကျမတို့ကျမဖတ်ပြချင်တာဖြစ်ပါတယ်ဒီနေရာမှာတစ်က္ကနေကျမเนาะကျမ၅လောက်ထိကျမဖတ်ချင်တာဖြစ်ပါတယ်ကုန်းပေါ်တို့ရောက်တော့အခါထိုကျွန်းကားရဲ့မိလိတိကျွန်းဖြစ်ဒီကိုတဲ့တိကြဤမိုးရွာ၍ချမ်းတော့ကြောင်းလူရိုင်းတို့ဒီမွီးမွေးပြီးလင်ငါတို့အပေါင်းတို့ကိုလက်ခံ၍အထူးတဖြင့်ခြေဆုပြကြဤပေါ်လူဒီသင်းကိုစုသိမ်း၍မိပေါ်မှာထဲ့စင်တွင်ဝေဆိုးဒီမင်းငွေ မွေစိုဒီမြွေထဲကထွက်ပြီးပေါ်လူကြီးလက်ကိုတွေ့လက်နေဖြိုးလူရိုင်းတို့ဒီမြင်လဲဤလူကလှအသက်ကိုတတ်တော်သူအမှန်ဖြစ်ပင်လဲဘေးမှလွတ်တော်လဲအသက်ရှင်ခြေချင်းကတရားဒီအခွင့်မပေးဟုအချင်းချင်းဆိုကြ၏ပေါ်လူဒီမြွေကိုမြီးထဲတို့ခါချ၍အသက်ဘေးမှမတင်ဒူဒီတကူလုံးရောက်ပြီးခနာချင်းတွင်လဲ၍တေးမီဟုဖြိုးသူတို့ဒီကြမျက်စွာငှက်လင့်တော်လဲဖြိုးတူနိုင်မကောင်းတော့အပြစ်တစ်စုံတစ်ခုကိုမြတ် မမြင်ရင်သဘောပြောင်းလေ၍သဘောပြောင်းလေ၍ဤသူကမျက်ဖျားဖြစ်သည်ဟုဆိုကြ၏ဒီနေရာမှာ နော်ဒုတိယအခွင့်အရေးကိုရရတဲ့ပေါ်လူရဲ့အသက်တာကိုကျွန်မအနေနဲ့ထပ်ပြီးမှပြပြချင်တာဖြစ်ပါတယ်။ဒီနေရာမှာတော့ပေါ်လူကနော်အဲ့ပြကျွန်မတို့အားလုံးနဲ့တီးတယ်ပေါ်လူက H ကာလမှာအထုတ်ကြနေတယ်ထောင်ကြနေတယ်နော်အဲ့လိုဆိုတော့ကျွန်မတို့သမန်တော်အခကြီး29 28ကိုကျွန်မတို့ကြည့်မယ်ဆိုရင်ပေါ်လူက K K3 မြို့ကနေပဲယောမမြို့ကိုသွားတယ်လန်ခီမှာသူဂျုံတွေ့ခဲ့ရတယ်နော်ဒါအခက်ခဲလေးတွေကိုသူရေးထားတဲ့အရာဖြစ်တယ်နော် K3 မြို့ကနေယောမမြို့ကိုသွားတယ်အချိန်မှဒါဒီနေ့တို့လေပေါ့နော် line and turn တဲ့ကြောင့်ကျွန်မတို့ဒီနေ့တို့ကျွန်းတကျွန်းလာသွား အိမ်ကခနာတော့ပြီးမှနေရတဲ့အချိန်မှာကြုံတွေ့ရတဲ့အဖြစ်ပျက်လေးဖြစ်ပါတယ်။ဒီနေရာမှာယောမမျို့ကိုမရောက်ခင်မှာဒီနေ့ဒီနေရာမှာကျွန်းတကျွန်းမပဲကျွန်းလဲဆိုရင်မဲလီတီကျွန်းဆိုရယ်ကျွန်းမှာတွားပြီးမှတို့ခနာပေါ်နော်အဲ့လိုမျိုးတွားပြီးမှနားရတာပေါ့နော်အဲ့ဒီအချိန်မှာအဲ့ဒီတင်မောမှာလူပနေရပါလေဆိုနေ196ရောက်အဲ့ဒီတင်မောထဲမှာပါရေးဆိုတော့ကျွန်တော်တို့တွေ့ရအဲ့ဒီလူတွေ ਨੇ နော်ပေါ်လူ ਨੇ တို့အဖွဲ့တွေကအဲ့ဒီလန်ကီကိုယောမမျို့ကိုတွားတယ်လန်ကီမှာ ไอ้เนี่ยบะบัดผิดเพ็ดติจ่มดิเด้จ่มต่วยยะเลยซอม้ออะเลยยั่วอะยังแลแช่เนตะเจ้ามื้อตรุตรุไอ้กงบอมมาบ่าหลอกจ๋าเนี่ยนี่มีมวยพุ่ยอย่างตั้วตรุเปลี่ยนสินจ๋าผิดเด้มีมวยเด้เนาะเปียวเมซะไอ้จ้วงกะหลุยย้ายนี่เนี่ยจ้วงเลยผิดเด้โลเนาะเจ้ามื้อเอ่อเสียไรเสียมาดิอแงเด้ละเปียวละเจ้ามื้อจ้ายะมาไอ้เจ่มมายังตุ๊เซ่นเนี่ยไอ้ตึมม้อมาปาเด้ลูกะหลุปองญะเนาะ86รอบရှိเด้ ပြောမှာစော်အဲလူတွေကတော့ထင်းတွေရှာပြီးသူတို့မီမွေးมาပဲတကယ်တော့ပေါ်လူကလည်းအဲ့လို ठी တော့လိုက်လို့စရာမလိုပါဘူးဒါမဲ့ဒီနေရာမှာကျမတို့တွေ့ရတယ်ပေါ်လူရဲ့စိတ်နေသဘောထားအဆေခံခြင်းနဲ့စိတ်နေသဘောထားရှိတာဖြစ်တယ်အချောင်အခုတတဲစိတ်မရှိဘူးဟုတ်လားယနေ့ပြင်းနေစိတ်သဘောမရှိဘူးယနေ့တူကပါလဲဝိုင်းမွေးမိမအဆေခံနေဆိုတော့ကျမတို့တွေ့ရတာဖြစ်တယ်ဒီနေ့ကျမတို့လည်းနော်ဘဲချီနေမှာမဆိုကျမတို့အဆေခံခြင်းနဲ့စိတ်ရှိဖို့လိုအပ်တာဖြစ်ပါတယ်ဒီနေရာမှာပေါ်လူကဘာဖြစ်လဲသူများတွေထင်းတွားယူပြီးမီမွေးတဲ့အရာကို तू လုပ်တော့ तू ကလည်းဘာလုပ်လဲနော်တတော်အပြီးမှာနော်ထင်းတွေလိုက်ယူပြီးမှာပဲလေ มีมวยเดมีมวยปะลอดในเฉยมาเนาะฉันเนี่ยหลูฤสีมาจ้ะเราบ่เพิ่นแหละไอ้ปฏิณนาไม่จုံปอลุเตะเอาเท่มามาลาพี่ปฏิณนาจုံน่ะที่มาบาต่วยละปอลุก็เนาะทินตัวอยู่ในเฉยมาไอ้ทินมามวยก็เนาะปาลาพี่มาบ่เพิ่นแหละตู้เล็บกูต่วยเด้เนี่ยเนาะตู้เล็บกูต่วยเด้เนาะตู้เล็บมามวยก็ต่วยอยู่มาบ่เพิ่นแหละตู้ก็ไก่ด่าบ่เนาะไก่พี่มวยต่วยถ้าต่วยไอ้เฉยมาเบ้ปะว้นเฉยมาชื่อไอ้หลูฤยาเกล้อด่าบ่ฮ่าปอลุปอลุตูก็รอตามันหลูบ่หรอกเนาะเกล้อไม่สื่อหลูตัดเดอมุ น ొప్ప เป้ยสิไม่ก้าวหนาหลุท้าเรตตั่วเจ้ามุโลจี้บาเนาะตีนบ้อเจ้ามุโลบ้อเนาะตีนบ้อนี่หลุบี้มาเนาะหลิ่แท้มาไม่เตียนหนองอ่ะจี้ก้องบ้อมาพะย่ะกะอุลเนาะตรุ่นะพะย่ะกะตู้โฮบ้อเนาะอข่อยไม่เป๊บู้เนาะตีพุยังตั่วเลยตู้โฮตีพุยังตั่วเป้ตู้โฮเนาะลุบ니다เบ้สิเป้ลูรีเยออเมียนกะตู้โฮไอหล่อเมียวပြောจาหลาผิดดิ่แต่เป้โป้ลูอะยังทูซะเน่ไอ้หมวยกะเนาะตู้โฮไกบี้มาบะผิดเลยตวยนี่เดะฉิมมาลีโป้ลูอะบะผิดเลยไอ้หมวยก็เป้มีแท้มาขาฉะไลเดะซอจมอนตวยย่ะไอ้ฉิม ก็เลยตีจ้าษามาบ่มาเมยท้องฮ่านาไลด้าเนาะดุขะเว้ยหุล่ะอ้าง่าหมวยไก่ตั๋วบิเนาะหลบป่าวหุล่ะสกายอ้ายดานี่ตะคู่ไม่เมยท้องอะจม้าดุดาสุยเนเน่สุยจม้าดุอ่ะอารมณ์ก็เปรยปะเลยเนาะโหว่ะฉิดแส้ซูเลยแส้ซูเลยเปรยเลยหุล่ะอ้าไบซาเลยไบซาเลยเปรยเลยหุล่ะจม้าดุอ่ะบ่มสุเนาะเบยละลุเลยยังเปรยปะฉันแส้ชื่อได้มั้ยเลยยังทุซะเลย บอลวะนี่ตุ้มวยไก่เนาะบ้ามาเลยไม่เปียวนาเด้ยาวเด้เนาะอ่าทุกข์เว้งาตีหรอหมะละไม่ตีพู่ตุ้มมาสู้ยิงสิทธิ์แล้วไม่ชี้ปู่ปันสิทธิ์แล้วไม่ชี้สาธรรมณะยะเนาะน่อ่ชะชินสาธรรมณะยะลุยกะตุ้ตะดาเด้ไม่จ่ายหรอจ่ายหยอดบ่ได้ทำแม่เลยอ้าพี่พยาเสนี่จมรวยคันอยู่ฉักกะใต้อี้จีดาผิดป่ะ ကျင်းလေသူများခွင့်ရရမဲ့သူများဘယ်လိုမျိုးလို့ဆိုတော့ကျမတို့ရဲ့အထဲမှာဘေးအရာကိုဒီနေ့ကျမတို့ဆွဲကြင်ထားတယ်ဘေးအရာကိုကျမတို့ခံယူထားကြတယ်ဆိုတာနဲ့ကျမတို့အများကြီးဆိုင်တာဖြစ်တယ်ဟာငါဒီယောဂကြောင့်နေတော့မှာပဲလို့သင်ခံယူထားရင်တော့ဘေးဘေးယောဂမှဆိုရောက်လာရတော့သင်နော်ဆုံးပါသွားနိုင်တယ်အာပိပြစီဘေးအရာပဲကျမတို့ဘဝမှာကြာရောက်လာပါစေကျမတို့က I'm strong Amen ဝိညာမကငါ strong ဖြစ်တယ်ငါ physical body ဆီမှာ strong ဖြစ်လို့သင်ခံယူပွက်ရံအတွက်လိုအပ်တာဖြစ်တယ်ပိုးလူကလေမျွေတာကြိုက်တာနော်မျက်နာမပြတ်ဘူး နော်အတန်မထွက်ဘူးအေးဆေးပဲဘာဖြစ်လဲမီးဒီပိုင်းထည့်ပြီးမီးတော်လုံလိုက်သေးတယ်အေးဆေးပဲသူမီးလုံနေတာနော် တင်ရမှာဘာတွေ့ရလဲဘေးကလူတွေကရောပြောတာပေါ့ဟာပေါ်လူကမကြခင်မှာခနာကိုတွေရောက်လာမယ်အစိတ်တွေပြန့်ပြီးမှဟလားနော်ခနာကိုတွေမဲလာမယ်မဟုတ်ညိုပုတ်တဲ့ရောက်နေဖြစ်လာပြီးတည်သွားမယ်လို့လူတွေကအဲ့လိုမြင်တာဖြစ်တယ်မိဆွေလူတွေကလည်းတဲ့ကိုအဲ့လိုမြင်လိမ့်မယ်ဟဲကိုနော်ကိုဗစ်ဖြစ်နေပြီကိုဗစ်ဖြစ်နေပြီဆိုတော့မကြခင်သူကရောသိရမလားသွားတော့မယ်ဟလားလူတွေကတော့တဲ့ကိုအဲ့လိုမြင်ပါမြင်ပါလိမ့်မယ်ဒါပေမဲ့အားပေးပါစီယနေ့ကျမတို့ကတတ်တာသေးမှာယနေ့လူတွေဘလို့မြင်တဲ့အရာပေါ်မှာကျမတို့မခံယူပါနဲ့ ဟာလေလုယာပဲအင်းဒီကျမတို့လူရည်အမြင်တိုင်းကျမတို့ဘဝဖြစ်လာမှာမဟုတ်ဘူးကျမတို့ဖရားရဲ့ခေါ်ချင်းတိုင်းပဲကျမတို့ဘဝမှာဖြစ်လာမှာဖြစ်တယ်ကျမတို့ဖရားရဲ့ဂတိတော်ကိုစွဲခံတဲ့လူကအမြင်အခွင့်အရေးဆိုတာရှိတာဖြစ်ပါတယ်အင်းဒီပိုးလူကဘာကြောင့်မွေကြိုက်ပြီးမတေးလဲဆိုဖရားရဲ့ဂတိတော်မပြည့်စုံသေးလို့ဖြစ်တယ်ဒီနေ့ကျမတို့တက်တာထဲမှာလည်းဒီနေ့ပြည်သနာတွေအခက်အခဲတွေကျမတို့တက်တာထဲမှာကြုံရမှာပါနော်ကိုဗစ်တွေနော်အချုပ်လူတွေခံစားရတယ်ဒါပေမဲ့ဘာဖြစ်လဲပြန်ပြောင်းသွားတဲ့ຢာတွေလဲကျမတို့ရှားနေရတာဖြစ်တယ်အင်းဒီသုံးမွားတော်တွေဂဏန်းကိုပဲကျမတို့ยีသွတ်နေဖို့မဟုတ်ပဲနဲ့အသက်ရှင်နေတဲ့လူရဲ့ဂဏန်းကိုကျမတို့ยีသွတ်ဖို့လိုအပ်တယ် အာမင်ပြန်လည်းပြည့် recover ဖြစ်လာတဲ့အမောင့်လေးလဲကျမတို့မြင်ဖို့လို့အတ္ထာလုယားအာမင်ယနေ့ကျမတို့က얘နဲ့မကောင်းတဲ့ရာဘဲကျမတို့မြင်နေတယ်ဆိုရင်တော့ကောင်းတဲ့ရာကိုတင်မြင်တော့မှမဟုတ်ဘူးဒါကြောင့်မအာပိပြဆေယနေ့ကျမတို့နော်သုံးသွားတော့လူရှိနိုင်တဲ့အချိန်တစ်ခုရောက်လို့သူတို့ပါသွားတာပါဒါပေမဲ့တစ်ဖက်မှာလဲကျမတို့ကြည့်ရမှာ recover ပြန်လည်းပြည့်ကျန်းမာလာတဲ့အတူကျန်လည်းပြည့်မှအတက်ရှင်တဲ့လူကိုကျမတို့အမြင်တယ်မဖြစ်လဲယနေ့ကြည့်ဖို့ရတဲ့လူအတာဖြစ်ပါတယ်ဟာလေလုယားပဲအဲတော့ပိုးလူကလေသူ့ရဲ့တတထဲမှာသူ ဆုံးစောက်ခိုင်းရတဲ့အရာသူခိုင်းယူထားတဲ့အရာကဘယ်အရာပဲသူ့ဘဝမှာကြုံပေပင်လေလေကလိုင်းကပဲတင်းတင်းရေကပဲလွတ်မောလွတ်မောအမေမွေရပဲကြိုက်ကြိုက်ဘေးပြက်နာပဲဂျုံဂျုံဒီနေ့သူ့ထဲမှာသူတိတဲ့အရာကဘာလဲဖရားတိကအခွင့်မရှိဘာမှမဖြစ်ရအောင်ဟာလေလုယာအာမင်ဒီနေ့ကျမ်းစာထဲမှာသူ့ရဲ့အကြောင်းကိုကျွန်တော်တို့တွေ့ရတယ်ဘာကြောင့်မို့ဖရားတိကပိုးလူကိုမွေကြိုက်မဲသူ့အန္တရာယ်အစိုက်လဲမတက်ရအောင်ဘာကြောင့်မတည်တာလဲဆိုဖရားရဲ့ဂတိတော်သူ့ထဲမှာရှိလို့ဖြစ်တယ်မိ쇠တင်းနေကျွန်တော်တို့တတ်တာထဲမှာလဲဖရားဂတိတော်ကျွန်တော်တို့ဆွဲကင်နေဖရားဂတိတော်ကျွန်တော်တို့ထဲမှာရှိတယ်ဆိုရင်မိ쇠တင်း အခုရီရှောတူဖြစ်တယ်။ကျန်းစာထဲမှာเนาะကျမတို့အမှားကျမကျန်းစာဒီပိုက်ကိုဖတ်စေနေတာဖြစ်တယ်။အမှားဗာရေးထားလေဆိုရင်တမန်တော်ခန်းကြီး။เนาะတမန်တော်အခန်းကြီးကျမတို့เนาะ23ငယ်7မှာယေရှုကเนาะအဲ့ဒီเนาะယေရှုကတည့်ရမှာပေါ်လို့နားမှာပေါ်လာပြီးပြောတဲ့ပေါ်လို့တဲ့နင်ငါရတဲ့เนาะအခုเนาะအခုနင်ရှိနေတဲ့ယေရုရှေလင်မြို့မှာပဲနင်ငါ့ရဲ့တပ်တွေကိုခံရမှာမဟုတ်ဘူးတဲ့ယောမမျိုးတိငါ့ရဲ့တရင်ကောင်းကိုနင်တပ်တွေခံရပဲလို့ဘုရားဂတိပေးထားတာဖြစ်တယ်။ ดาจังลุนี่โปโละตะตาเทม้าหมวยไก่เดเนาะตู้ตะตาเทม้าอสัยตะหลาไม่ตับบูบาจังมุโลอสัยไม่วินน่ะแลอสัยตู้อะเทม้าไม่เป็ดแลน่ะไอ้ အဲ့ဒီအဖြစ်အပျက်ကတော့ကျမတို့ပြောမိတ်ဆိုရင်သူကတော့ကျမတို့ဆယ်ဆီယမားတွေလည်းအများကြီးပြောတာပေါ့နော်ဒါက*=ွေစိမ့်လည်းမဟုတ်ဘူးနော်ရရွွေ*=ွေလည်းမဟုတ်ဒါကဘာဖြစ်လဲအရန်အန်တီအများတဲ့*=ွေဖြစ်ပါတယ်နော်လူရိုင်းနေကတိတယ်အဲ့မှာနေရလူတွေကတိတယ်ဒီ*=ွေကြိုက်တဲ့လူတိုင်းလူတိုင်းကသေတော့တယ်ဆိုတော့မြင်ဘူးတယ်ဒီနေ့အဲ့ဒါကြောင့်မလို့ဒီ*=ွေကြိုက်တော့သေမယ်ဆိုတော့အားလုံးကတွတ်လို့ရတာဖြစ်တယ်ဒါပေမဲ့ပိုးလူရဲ့တတတာထဲမှာဒီလူအဆိုးဆုံးအချင်းနေဂျုံမေးဆိုတော့ဖြစ်လို့တွတ်တဲ့တတာထဲမှာဒီနေ့ပြန်လေပြီးအသက်ရှင်ခွင့်ထိုက်ရနေသေးတာလေဖရဲကတိတော်ရှိနေလို့ဖြစ်တယ် အာမင်ဒီကိတည်းနဲ့ကျမတို့တတားแทးမှလည်းဖယားကတိတော်ကျမတို့မှာရှိနေတာဖြစ်တယ်ဖယားတကယ်ဂတိတော်ကျမတို့ဖယားတကယ်ခေါ်ချင်းဖယားတကယ်ကျမတို့ပရောဖက်ပြုတ်ထားတဲ့အရာရှိနေတဲ့ကျမတို့ကဆက်လက်ပြီးအတက်ရှင်နေအောင်မှဖြစ်တယ်အာမင်ဒါကြောင့်မို့ပေါ်လို့တတားแทးမှလူတွေသူ့ကိုဘလို့ဝေဖန်လဲလူတွေသူ့ကိုဘလို့ပြောလဲဆိုတော့ပုံမှန်ကတော့ तू ကမက်တက်ရက်တာမဟုတ်ဘူးပြီးတော့သူများနဲ့လေ तू နိုင်ရှင်တာမဟုတ်ဘူးဖြစ်တယ်ဟာအရင်ကလူတွေကဒီလိုငွေကိန့်သေးတယ်နော်ဆို तू မကြဘဲနေပါမလားကြာမှာပဲလေထောင်ထားချင်ချင်းသစုတဲ့နေနေကြတာဟုတ်လားပြောကြမှာပဲအတင်းပြောတဲ့ရော तू လည်းကြာမှာပဲ ပေါ့လို့လေဒါမဲ့ तू บ่ผิดလေအဲ့ဒါဟိုလက်မခံဘူးဖြစ်တယ်နားလည်းမထောင်ဘူးလက်လည်းမခံဘူးบ่ผิดလေ तू အထင်းမှာစိတ်ချမှုရှိတဲ့យ៉ាងကဖရာတကယ်သူ့ကိုချမ်းမချင်းကိုပေးနိုင်တယ်အာမေဖရာတကယ်သူ့ကိုဒီနေ့ໝွေไก่တယ်ဒီနေ့အစိတ်တတ်မယ်เนาะဒါပြည့်ပဲလေ तू တတ်တာမှာမဖြစ်ဘူးဆိုတဲ့យ៉ាងကို तू လက်ไကန်ထားလို့ဖြစ်တယ်မိ쇠အားမပြားစေရန်တူကကျမတို့အထင်းမှာเนาะရောက်လာနိုင်တယ်ရန်တူကကျမတို့နောက်ရှက်နိုင်တယ်ရန်တူကကျမတို့လာပြီးမှเนาะဟို၆နိုင်တယ်เนาะကြောက်တဲ့စိတ်တွေတန်တရားစိတ်တွေ လားပင် damage မချမလို့ကအဲ့ဒီရောက်ကိုလက်မခံမနဲ့ဖယားကတိတော်ကိုကျွန်တော်တို့ကန်ဆောင်ဖို့လိုအပ်တာဖြစ်တယ်ငါမတေးရတဲ့ hallelujah အမေအသက်ရှင်ဖယားအိမ်ကြီးကစကားကိုကြားပြို့ရအောင်မေအာမင်မိတ်ဆွေအဲ့လိုခံယူပါဘာကြောင့်ပိုးလို့တက်တာတည်းမှာမွေကိုက်ပြီးမှဘဖြစ်လို့မတေးတာလဲဆိုဖယားကတိတော်ရှိလို့ဖြစ်တယ်ဖယားကတိတော်သူ့တက်တာမှာရှိတဲ့ကြောင့်မို့ तू ဟာအခွင့်အရေးရှိနေတော်တို့ဖြစ်တယ်ဒီနေ့အခွင့်အရေးရှိရလို့ဒီဒီအခွင့်အရေးရတဲ့သူကဘယ်လိုမျိုးလူလဲ နေ like ာ simple, ်ဒ so like really ုတိယအခွင့်အရေးရတယ်တော့ဖခင်ကြီးတော်ရှိရတယ်ဒုတိယအခွင့်အရေးရတာဖြစ်တယ်မိ쇠တင်တဲ့ကျွန်တော်တို့လည်းနှုတ်ပတ်တော်အထဲမှာရှိဖို့လိုအပ်တယ်အာမင်အခုကာလမှာကျွန်တော်တို့ဘာလုပ်ရမလဲနှုတ်ပတ်တော်မင်းများနာထောင်ထားရမယ်နှုတ်ပတ်တော်မင်းများနာထောင်ရမယ်နှုတ်ပတ်တော်မင်းများကြင်ညာရမယ်နှုတ်ပတ်တော်မင်းများဖတ်ရမယ်ဖခင်ကိုရှာရမှာဖြစ်တယ်အဲ့လိုလူတွေကဖခင်ကြီးတော်ကိုကျွန်တော်တို့သိတယ်ဖခင်ကြီးတော်ကိုဆွဲကင်ဖခင်ကြီးတော်ကိုကျွန်တော်တို့ဖမ်းဆုပ်ထားတယ်ဖခင်ကြီးတော်ကျွန်တော်အသက်ရှင်နေတယ်ဆိုရင်ဒီနေ့တင်ဟာဒီနေ့ဘဝမှာအသက်ရှင်ဝင်ထက်ရအောင်မှာဖြစ်တယ် Hallelujah Amen အခွင့်ရေးတည်ရအောင်မှာဖြစ်တယ်ဖယားဂရီတော်ရှိရလို့အမြဲတမ်းအခွင့်ရေးရတာဖြစ်ပါတယ် Amen ဒီဂရီအပြည့်ပြည့်စုံပေါ်လို့တတတာထဲမှာလဲဒီနေသူ့များအဖြစ်တော်ဘာဖြစ်လို့သူ့တတတာမှာမဖြစ်တာလဲသူကဖယားဂရီတော်သူ့ပုံမှာရှိနေလို့ဖြစ်တယ်မိ쇠ယုံကြည်သူတွေတင့်ပုံမှာဖယားဂရီတော်ရှိနေတာဖြစ်တယ်ဖယားဒခင်တင့်ဟောပရဖက်ပြုတ်ထားတဲ့အရာတွေရှိလိမ့်မယ်ဖယားဒခင်တင့်ကိုခေါ်ထားတဲ့အရာတွေရှိလိမ့်မယ်ဒီနေအဲ့ဒီအရာမပြည့်မစုံခြင်းတင်ဘာမှမဖြစ်ရအောင်ဖြစ်တယ်အရေးကြီးတာကဒီနေသူ့များတွေ တဲ့ကိုပြောတဲ့အရာတွေသူများတွေတဲ့ကိုတော့ဝေဖန်တဲ့နေရာတန်းတင်မခံစားပါနဲ့အာမင်သူများဖြစ်လို့တင်ဖြစ်ရမယ်လို့လည်းမခံယူပါနဲ့အာမင်တင်ဟာ strong ဖြစ်မယ်လို့ကိုယ်ကိုခံယူပါမယ်တင်ဟာ physical ဘိုင်းဆိုင်မှာ strong ဖြစ်တဲ့ spiritual ဘိုင်းဆိုင်မှာ strong ဖြစ်တယ်လို့ခံယူပါအာမင်ဒါဆိုရင်လည်းတင်ဟာဒီနေ့ဒီနေ့တင်ရဲ့ဒီနေ့ပြဿနာဒီနေ့တင်ရဲ့အခက်အခဲဒီနေ့ကြုံတွေ့နေရတဲ့ဒီနေ့ဘာဖြစ်လဲဒီနေ့အစိမ့်တော့တွေထဲကနေတင်ဟာဒီနေ့ယောဂာနာတွေထဲကနေတင်ဟာလွတ်မြောက်နိုင်မှာဖြစ်ပါတယ်အာမင်ပေါ်လူကတော့ပြဿနာမကြုံရအောင်လားကြုံရပါတယ်ဒါမှမဟုတ်တုထရမှာဖြစ်လားမဖြစ်ဘူးဖြစ်တယ် ဘာကြောင့်လဲဒီနေ့ဖခင်ကြီးတော်သူ့ပုံမှာရှိလို့ဖြစ်တယ်ဒါကြောင့်သူဟာအခွင့်အရေးထက်ရတာဖြစ်တယ်မတည်ပဲနဲ့ထပ်အတက်ရှင်ပြီးမှဖခင်ကြီးဥညည်တင်စားအစုံးတားဆက်ပြီးမှဝင်ငါသက်တည်ခံခွင့်ရတာဖြစ်ပါတယ်အာမင်ဒါကြောင့်ယုံကြည်သူတွေအားပေးကြစေဒီနေ့တက်တဲ့ထက်မှာဒီနေ့ကိုဗစ်မကူးနိုင်လားကူးနိုင်ပါလားကူးနိုင်ပါလားဒါပေမဲ့ဘာပြောင်းလို့ရမလဲကိုကိုစိတ်ပိုင်းဆိုင်ရာမှာကျွန်တော်တို့ပြန်ပြီးမှဒီနေ့ ဖခင်ကအာယုံဆိုင်ဖို့လို့တဲ့ဆုတောင်းခွင့်အတွက်လိုအပ်တယ်အာမင်ဖခင်ကတိတော်လို့ကိုယ်သက်တော်မြတ်ချိညာဖို့လို့အပ်တယ်ကိုကူပြဲပြီးမှဂယုဆိုင်ဖို့အတွက်လိုအပ်တယ်နော်အခုကာလမှာလူတွေပြောပါတယ်နော်ကိုဗစ်ရောကကိုယ်မဖြစ်လဲအရင်ကအေးရမယ်ကောင်းကောင်းစားရမယ်ကောင်းကောင်းနားရမယ်လားအ Exercise လုပ်မယ်ဒီအရင်လိုက်ပြီးမှလှုပ်ဆောင်မယ်ဆိုရင်ညီလေးတဲကျန်းမာနိုင်တာဖြစ်ပါတယ်အာမင်ညီလေးဖခင်အစ်ကိုအခွင့်အရေးထပ်ပြီးနေတော့မယ်ဖြစ်တယ်ဒါကြောင့်မလို့ညီလေးကိုကူကူလက်မလျှော့လိုက်ပါနဲ့စိတ်မပြတ်လိုက်ပါနဲ့ပေါ်လူကသူ့မိနာလူတွေပြောမှာပဲလေဒီကောင်းတည်တော့မယ်နော်ဒီတယောက်ကတော့မဟုတ်တာလှောက်ထားလို့နေမှာပေါ့သူရန်လဲတော့မရှိ ดาวรู้อึดเล่นไม่เต็มมาพูดเนาะปู่มาเลย तू ไม่เผยบา우だแม้ตัวหาเนี่ย तू บ่เผยเลยพญากระดี่เรางาแท้มาရှိတယ် ရင် nga ယောမတိ nga တတေခံရအောင်မဟာလေလုယာအာမင် nga ဖျားအတွေ့အိမ်မိလောက်ရအောင်မဟာလေလုယာတပားမျိုးတော့တဲ့ nga အတက်ရှိရအောင်မသူ့ထဲမှာဖျားကတိတော်ပဲဆွဲကြတဲ့အကြောင်းမလို့ဒီနေ့ဒီယောဂါတွေသူ့ထဲမှာရောက်လာတယ်ဒါမဲ့သူ့ဘဝမှာမဖြစ်ဘူးဖြစ်တယ်အာမင်ဒါကြောင့်အားပေးပါစေဒုတိယအခွင့်ရေးရတဲ့သူကဘယ်လိုမျိုးလို့လဲကတိတော်ရှိတဲ့သူကဒုတိယအခွင့်ရေးရမှာဖြစ်တယ်မိတ်ဆွေတင့်ထားမှာဖျားကတိတော်မရှိတော့ဘူးဆိုရင်ဖျားနောက်ကဘတော်ပြန်သားထအောင်ပါဖျားကတိတော်တွေဒီမှာတို့အတတားထဲမှာရှိနေတာဖြစ်ပါတယ်အာမင်နောက်ဆုံးတရားအနေနဲ့ကျမပြပြချင် โอเคมาส่งตัวอย่างนี้นะเนาะจ๊ะมาไอ้เนี่ยของจ๊ะยันเอ่อใช้ได้อยู่แล้วဖြစ်ပါတယ်ဒီຢາကိုလည်းจ๊ะဆက်ပြますပြောပြတ်ရှင်ねไอ้ຢາကတော့จ๊ะတို့အားလုံးねတိပီတာဖြစ်มาပါเนาะจ๊ะတို့ယောဟန်ခံကြီးจ๊ะတို့7เนาะจ๊ะတို့ဒီအเจ้าကတော့จ๊ะတို့အားလုံးねတိပီတာဖြစ်တယ်เนาะမာရီမာတာねเนาะအာလာဇရုအเจ้าကိုจ๊ะတို့မြင်တွေ့ရတာဖြစ်ပါတယ်โอเคဒီညပါเนาะจ๊ะစာနေငယ်จ๊ะဖတ်ရှင်တာဖြစ်ပါတယ်เนาะအာယောဟန်ခံကြီး7အငယ်တစ်ကနေจ๊ะ6ခါจ๊ะဖတ်ရှင်တယ်ညီအမမာရီနဲ့မာတာ တို့နေတော့တဲ့ပေပေတနိရွာသားလာစရအမိရှိတော့သူတိောက်ဒီနာလက်နေဤနာလက်နေတော့လာစရဤနမမာရီကာဖျားတခင်စီမွေးဖျားတခင်ကိုတဲ့စီမွေးနဲ့လဲ၍တယ်ခြေတော်ကိုတဲ့မိမိစပင်းစ်တဲ့တုတ်တော်မာရီဖြစ်တတိတဲ့ညီအမတို့ဒီတဲ့အထံတော်တို့ဆေလွတ်၍တခင်တဲ့ကိုတော်ဤခြေတော်မူတော့ကိုတော် သိခင်ကိုတော်ချစ်တော်မူတော်သူဒီတဲ့နားလက်နေပါတီဟူရှားကြဤထိုစကားကိုယေရှုဒီကြားလင်ထိုအနာဒီတေနာမဟုတ်ဖျားခင်ဘုန်းတော်ကိုထင်ရှားစေတော့အနာဖြစ်ဤထိုအနာကြောင့်ဖျားခင်ဤတဲ့တားတော်ဒီတဲ့ထင်ရှားစေခြင်းကိုတဲ့ထင်ရှားခြင်းကိုထင်ရှားခြင်းရှိလိမ့်မီဟုမိန်တော်မူယေရှုဒီတဲ့မာသကို ယေရှုဒီတဲ့မာတာကိုလည်းကောင်းသူညီမနဲ့လာဇရုကိုလည်းကောင်းချစ်တော်မူ၏တဲ့လာဇရုနာဒီကိုကြားတော်မူလင်းတဲ့ကြွတော်မူမူပဲထွေရက်နိုင်နှရက်နေတော်မူ၏တဲ့ဒီညမှာကတော့အားလုံးနဲ့ဒီအဖြစ်အပျက်ကိုကျွန်တော်အားလုံးတီးပြီးတာဖြစ်ပါတယ်เนาะမာရီနဲ့မာတာကတော့မောင်တရွဲရှိတယ်เนาะပြောမယ်ဆိုလာဇရုပေါ့เนาะကျွန်တော်တို့เนาะပြောမယ်ဆိုရင်เนาะအမတွေကเนาะကိုယ့်ရဲ့မောင်တွေကိုတကယ်ပဲချစ်တာဖြစ်တယ်เนาะเนาะပြောမယ်ဆိုရင်တအားလဲเนาะဘာလို့မျိုးလဲ ကို émi ဒါဆိုရင်ဖြစ်တဲ့တကြောင်လို့ခန်းစားရတာဖြစ်တယ်ပေါ့နော်ပြောမယ့်ဆိုရင်ဒီနေရာမှာလဲကျမတို့တွေ့ရတယ်မာရီနဲ့မာတာမှာနော်တခြားမအောင်ရှိလားတော့မသိဒီမှာရေးထားတော့တယောက်ပဲတွေ့တယ်လာဇူပဲတွေ့တယ်ဆိုတော့နော်အဲဒါလာဇူကိုနော် လဆူကားရဲဘာဖြစ်နေလဲတဲ့เนาะကျမတို့ဘာဖြစ်နေလဲဆိုရင်ကျမတို့ဒီနေရာမှာချမ်းသာနာလက်နေတယ်တဲ့ပြောမယ့်ဆိုရင်နေမကောင်းပါเนาะဖျားနေတယ်ဆိုတော့ကျမတို့တွေ့ရတယ်အဲ့ဒီမှာမာရီနဲ့မာတာကဘာဖြစ်လဲเนาะတွားပြီးမှယေရှုကိုเนาะတွားပြီးမှခေါ်ရဲပေါ့เนาะသူတို့ညောက်ကတော့တွားမခေါ်တခြားကတော့တွားပြီးခေါ်ခိုင်းနေတယ်ဆိုတော့ကျမတို့တွေ့ရတယ်ဒီနေရာမှာဘာတွေ့ရလဲတွားခေါ်တဲ့သူကပြောတယ်ယေရှုယေရှုတယ်เนาะเนาะ ราวตะไอ้กูรอฉิเตนาซูฆาเนมะกองผิดนี่เดะเยซูเปอไอโกลาไปบ่าวโซบิมาตดินป้าไลติไอดิคิดมาว่าโฟมไม่ชิวโซลูเนตว้ามาเปียวย่าหลอบอหลีเนาะดาจองเนเนรอหนอกจ่าหลอบอหลีเนาะอินฟอร์เมชั่นเนรอหนีดาบอบิโซดีเนยาม่าจมรอบ่าต่วยย่าเลยยิริดีเนยาม่าแลมาริเดมาตามาเนาะตรูตรูเยตตดาแท้มาเนาะดีเนนาซูนาเดะฉัยมาตรูกะเยชูโกตวขอเรโซจมรอต่วยย่าผิด နော်ယေရှုကိုတော့ခေါ်ရဲယေရှုတည်င်းပေးတယ်ဆိုတော့ကျွန်တော်တို့တို့ရမိတ်ဆွေကျွန်တော်တို့တတတာအแทမှာလေနော်အခုတစ်လုံးမှာလေဖခင်အကြောင်းစကားပြောတဲ့အရာကပါလေဒီနေ့ညုံချင်းဆိုတော့ကလေဘေးကနေပဲဖြစ်ပေါ်လာဆိုရင်းနီးမှုကနေပဲဖြစ်ပေါ်လာတဲ့အရာဖြစ်တယ်ဒီနေ့ကျွန်တော်တို့ရင်းနီးမှုမရှိဘူးဆိုရင်ကျွန်တော်တို့ညုံချစိတ်ချမှုမရှိနိုင်ပါဘူးနော်ဒီရအားလုံးနဲ့တည်ပြီးတာဖြစ်မှာပါကျွန်တော်တို့လူလူချင်းနောင်မှဖြစ်တဲ့အရင်ဆုံးရင်းနီးတယ် အချင်ကြကြယဉ်နီလာလေးလေးကျမတို့သူ့အပေါ်မှာကျမတို့ယုံကြည်မှုကပုံများလေးလေးဖြစ်တယ်ဟုတ်တယ်နော်အဲဒါဆိုကျမတို့လူတယောက်နဲ့တယောက်တောင်မှကျမတို့ကယဉ်နီမှယုံကြည်တာဖြစ်တယ်မယဉ်နီးယုံကြည်ရရံခတ်တာဖြစ်တယ်ဒီနေရာမှာလဲနော်မာရီနဲ့မာတာနဲ့နော်ပြောမယ့်ဆိုရင်လာဇုဒွေမိသားစုနဲ့ယေရှုနဲ့ကအရင်ကယဉ်နီတဲ့မိသားစုဖြစ်တယ်မိစွေအာပြပြစီကျမတို့ကလေဖခင်ရဲ့ family แท้မှာအမြဲတမ်းနေထိုင်တတ်ဖို့လိုအပ်တာဖြစ်ပါလား အဲမဲ့အခွင့်အရေးတွေကဘယ်လိုလူတွေရတာလဲဒုတိယအခွင့်အရေးကြီးကောင်းတွေဘယ်သူတွေရရလဲဆိုတော့ဖခင်ကယဉ်နီးရဲ့သူကအရင်ကအခွင့်အရေးရတာဖြစ်ပါဒီနေရာမှာမာရိနဲ့မာတာကဖြစ်လိုက်သူ့ရဲ့အချစ်ဆုံးမောင်တယောက်တည်းရှိတဲ့မောင်ကနာတဲ့အချိန်မှာသွားပြီးသတင်းပားတာယေရှုကပြောတဲ့ဒီနာကဒီအနာကားတဲ့တေနာမဟုတ်ဘူးတဲ့ဖခင်ဘုရားကထင်ရှားတဲ့အနာဖြစ်တယ်ဆိုမျိုးပဲမိစကားပားလိုက်တယ်ပြီးတော့ယေရှုကလာလာမလာဘူးအေးဆေးပဲယေရှုက तू ရှိနေတဲ့နေရာမှာ तू အိမ်ကိုဟောနေတဲ့နေရာမှာ तू အေးစင်းနေရနေသေးတာဖြစ်တယ် မချမရတာဆိုရင်တော့ကိုတို့တော့ယဉ်นี่ကိုစီအမြင်လာစီချင်တယ်လေနော်ဒါပေမဲ့ယေရှုအေးစီပဲမတော်ဘူးဖြစ်တယ်နော်အမအေးစီနေတယ်အဲဒီချိန်မှာဘာတွေ့ရလဲမာရီနဲ့မာတာတတားတယ်။သူတို့ဆုံးရှုံးလိုက်ရတယ်ဘာကုဆုံးရှုံးလိုက်ရတယ်သူရဲ့မောင်ကိုဆုံးရှုံးလိုက်ရတယ်ပြောမေဆိုရင်နာဆူနာပြီးမှတေသွားတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ဖြတ်ပြီးမှပြောမေဆိုရင်ကျွန်တော်တို့မာရီနဲ့မာတာနဲ့ကနော်ပြောမေဆိုရင်အာ ဒါတင်းကြိုင်းနေမှတော့တကြိုပြီးပြီးမှနော်တကြိုပြီးတော့စိတ်ထဲမှနော်ပြောမယ့်ဆိုအောင်းမေ့နေရပါတော့နော်ပြောမယ့်ဆိုတတိတရားဖြစ်နေတယ်ကိုမောင်တက်စိတ်မကောင်းဖြစ်နေဆုံးရှုံးလိုက်ရပြီဖြစ်နေတဲ့အထားကြောင့်မလို့နော်တတော်လေးကိုထိခိုက်ခံစားနေရတဲ့လူဖြစ်ပါအဲဒီချိန်မှာယေရှုကလည်းဘာဖြစ်လဲရောက်လာလားပြန်ရောက်လာတယ်ရောက်လာတော့တတော်နောက်ကျပြီး၄ရက်လွန်မှသူကရောက်လာတာဖြစ်တယ်ယေရှုကပြောမယ့်ဆိုအေးဆေးပဲယေရှုကရောက်လာတယ်နော် ရောက်လာတဲ့ချိန်မှာဘာတွေ့ရလဲယေရှုရောက်လာတဲ့ချိန်မှာမာတာကအရင်ဆုံးเนาะယေရှုလာနေပြီယေရှုရောက်လာတယ်လို့ကြားချက်မာတာကသတင်းကြားတဲ့ချိန်မှာသူပြေးတော့ပြေးပြီးมาပဲလေယေရှုတော့ပြောတယ်เนาะယေရှုကိုယေရှုကအဲ့ဒီမြို့ထဲမဝင်မဲနဲ့မြို့အပြင်မှာပေါ့เนาะရက်ရှီနေတဲ့ချိန်မှာမာမာတာကတော့ပြောတယ်မာတာကပြောတယ်ကိုรอတယ်ကိုรอရှင့်ကြောက်မှာမတေပါဘူးတဲ့เนาะဒီညညမှာကြောက်ချမ်းစာလေးကိုဖတ်ခြင်းတယ်ဒီမှာဗာရီထားဆိုယေရှုကြွလာတော့မြို့ចောင်းကိုတဲ့မာတာတီကြားလေကိုรอနောကိုတဲ့ခရင်ဥချိုပြူရွေးတဲ့ ပြူးချင်းကတော့ဤတဲ့မရီမူကားတဲ့အိမ်လိုက်ထိုင်လက်နေဤတဲ့မာတကတခင်ကိုတော်ရှိတော်မူရင်ကျမဤမောင်မတေးပါရခုတီလည်းရှိတော်လဲကိုတော်ဒီတဲ့ဖရာဒခင်ကိုစုတောင်းတော်မူဒီအတိုင်ဖရာဒခင်ပေးတော်မူမီကိုတဲ့ကျမတိပါဒီဟူလျှောက်တော်တဲ့ဒီနေရာမှာမာတကပြောတယ်ကိုတော်တွေကိုတော်ရှိတယ်ဆိုရင်ကျမမောင်တေးမှာမဟုတ်ဘူးတဲ့ ကိုယ်တော်ကဒါကျမတည်ရင်ပို့လိုက်တဲ့အချိန်မှာမြင်းမြန်လာတယ်ဆိုရင်တော့ကျမ်းမာမှဖြစ်တယ်ဆိုမျိုးမာတာကလည်းအဲ့လိုပြောတာဖြစ်တယ်မာတာရဲ့တတတဲ့အတိုင်းမှာယုံကြည်မှုရှိတယ်။ဘာကြောင့်သူယုံကြည်ဆိုယေရှုဟာယနေ့ကျမ်းမာခြင်းကိုပေးနိုင်တဲ့အရှင်ဖြစ်တယ်။အဲ့အချိန်မှာယေရှုကပြောတယ်။ယေရှုကလည်းတင့်အိမ်ောင်းတည်းထားမြောက်လိုက်မှုမိမ့်တော်မူကြီးတင့်မောင်းကပြန်ထလာမယ်။ မာတကလည်းဆုံတော်နေ့တည်ဟုတော့မာတကလည်းတဲ့နော်နောက်ဆုံတော်နေ့တည်ဟုတော့ထမျောက်ရကာလာနဲ့တူဒီထမျောက်လိုက်မီကိုတဲ့ချက်မတိပါဒီဥရှောက်ကြီးတဲ့ယေရှုကလည်းငါထမျောက်ချင်းအရှင်တဲ့ယေရှုကလည်းငါဒီထမျောက်ချင်းအကြောင်းနဲ့အသက်ရှင်ချင်းအကြောင်းဖြစ်ငါကိုယုံကြည်တော့တူဒီတေလွန်တော်လဲရှင်သိမ့်မီတဲ့ငါကိုယုံကြည်ရအသက်ရှင်တော့သူရှိတည်းများတော့ဒီတဲ့တေချင်းနဲ့အစင်မပြတ်กินလို့လိုက်မီဟုတဲ့ เกลือนุไลมี่งะสกาโกยုံตโลหุเมรอมเลยมาตากะဟုတ်ပါဤတကင်းကိုတော်ดิခရတတိဟုတော်อีโลกါကိုจั่วလာတော်မူတော့พญားတကင်းသားတော်ဖြစ်တော်မူဒီကိုจမยုံပါဤတဲ့ဒီင်္ဂါมาบ่ะเปลี่ยนပြောเลยมาตากะပြောเลยมาตากะပြောเลยကိုတော်တဲ့သစကူရာစစောရောက်လာရင်จမမငတည်မှာဟုတ်ဘူးတဲ့နော်ဖြဲနော်တည်မှာမဟုတ်ဘူးတဲ့เปลี่ยนช้าม่านายเน่だแมโครอနောက်จาะသွားပြီโซรอတဲ့နော်อ่าနော် तू อ่ะစိတ်မကောင်းပဲပြောနေだแมยแท้มาเลยมาตักแท้มาตุยုံကြည်ချင်းရှိတယ် ပါလေဆိုရင်ယေရှုရှိရင်သူ့မောင်ပြန်သက်ရှင်နိုင်တယ်။အာမင်။ဘာကြောင့်မို့သူ့ထဲမှာအဲ့လိုယုံကြည်ခြင်းရှိနေရလဲဆိုရင်ဖီးယားရိခိနဲ့သူကယင်းနီးလို့ဖြစ်တယ်။ဖီးယားရိခိနဲ့သူကသလုံတော်ဝအထင်းအအနေရှိလို့ဖြစ်တယ်။ယေရှုခရစ်တော်နမိတ်လက္ခဏာပြုခဲ့တဲ့ညကသူအအနေနဲ့မြင်တယ်၊ကြားတယ်၊ဒီအတော်သူ့ထဲမှာယင်းနေ့သူ့မောင်ပြေသွားတယ်နဲ့ပတ်သက်ပြီးမှယုံကြည်မှုကယင်းနေ့တာမန်လူတွေတက်သူပုံပြီးယုံနေတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်ပါလား။အဲ့ကြောင့်မို့သူကပြောတယ်။ယေရှုကိုတော့ပြောတယ်။"ကျွန်မမောင်ကလည်းနော်ယေရှုရှိရင်လည်းကျွန်မမောင်ကအသက်ရှင်နိုင်တယ်"တဲ့။ အဲ့ဒီမှာယေရှုကပြောတယ်ဟုတ်တယ်တဲ့ငါအသက်ရှင်ချင်းတိတ်ချင်းငါအစိုးရရပြရားခင်ဖြစ်တယ်ငါအသက်ရှင်ချင်းကိုလည်းပေးနိုင်တဲ့အရှင်ဖြစ်တယ်တဲ့ဒီနေ့မောင်လာစုကထမြောက်လိုက်မယ်တဲ့အဲ့ဒီမှာထမြောက်တယ်ဆိုတော့နော်နောက်ဆုံးနေ့မှာထမြောက်မယ်လို့ပဲမာတာကထင်တာဒါပေမဲ့ယေရှုကပြောတယ်ထမြောက်ရတဲ့ခွင့်ပြရားခင်သူပေးနိုင်တယ်အဲ့ဒီမှာဘာတွေ့ရလဲဆိုရင် ไอ้อันเนี่ยละผิดแปลละปีทัวยอเนาะมามาตาไกดินสกเอาได้จ่ายให้ดูบาผิดละปีไปมามารีเปญต่อเเละมารีมารีเนาะเยชูยอกลาไปโหลบอกเเละเยชูมารีอ่ะเเละบาผิดละเยชูสิโกตะกုံปีดาเนาะบอกมาสิตีนใจกูเปกโกปีดาบ่เนาะหลูเรียเห็นน่ะฮะมารีก็เนาะตัวตะกုံหมูพุยังด้วยตีนใจอวะโกตวบีทีเนสบหลูเรียก็เเละตุหนอกโกไล่ลาจ๋าเนาะมารีปีတော့ตุหนอกมาเเละหลูเรีย ဟုတ်လိုက်ပါတော့ပြည်လာပြီးမှနော်ဟိုမာရီငိုမယ်ဆိုတော့တို့တွေလည်းအားလုံးမပေါ့တော့ဝိုင်းမြခဲလို့ရလောက်ဖို့နေပါပေါ့လေးနော်အဲဆိုသွားကြတယ်အဲဒီချိန်မှာမြို့ပြည်မရောက်တဲ့အချိန်မှာဘာတွေ့ရလဲမြို့ပြည်မရောက်တဲ့အချိန်မှာမာရီငိုတဲ့အရာကိုနော်မာရီငိုတဲ့အရာကိုယေရှုလည်းတွေ့တဲ့အချိန်မှာယေရှုထဲမှာစိတ်မကောင်းအောင်လို့ဆိုတော့ကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်ဒီညမှာကျွန်တော်ဖတ်ပြချင်တာဖြစ်တယ် နော်ကျမတို့ယောဟန်အခန်းကြီး၁၁အငယ်၃၃မှာတွေ့ရတယ်မာရိမဆိုင်ရလိုက်တော်သူယုဒလူတို့ဒီလေငါ့ကြွေးကြဒီကိုယေရှုတည်မြင်တော်မူတော့အခါအလွန်ညှိုးငယ်ခြင်းစိတ်ပူပန်ခြင်းရှိရတဲ့အလားဘယ်မှာထားကြတဲ့နည်းဟိုမေးတော်မူလဲတခင်းကြွရည်ကြည့်တော်မူပါဟုရှောက်၏ယေရှုတည်မျက်ရည်ကျတော်မူဤလူယုဒလူတို့ကကြိပါလာစုပါအလွန်ချက်တော်မူဤချက်ပါချက်တော်မူပါတိတကားဟုဆိုကြ၏အချို့တို့ကလည်း โอเคทีน okay, ี้เป้จมมาผัดขึ้นแล้วဖြစ်တယ်ပြီးအောက်မှာကျမတို့တွေ့ရတယ်36မှာလည်းပါရတာ ကြောက်လို့ရွှေ့ကြဟုတဲ့ယေရှုတည်မိတ်တော်မူလေးနဲ့အဲတေလွန်တော်တူဤနမမာတကားတဲ့တခင်းနဲ့ယခုဖြစ်လေးနဲ့နံလိုက်ပြီတဲ့လေးရက်ရှိပါပြီ။ရှောက်ဤယေရှုကလည်းတင်နေယုံနေဖျားတကယ်ဘုန်းတော်ကိုမြင်ရလိုက်ပြီ။ငါပြောပြီးမဟုတ်တော့ဟုမိတ်တော်မူဤထိုအခါတေလွန်တော်တူဤတင်ကြိုင်းမှာတဲ့ကြောက်ကိုရွှေ့ရွှေ့ကြဤတဲ့ယေရှုဒီလဲအထက်တို့မျောကြည့်လဲအဘကိုတော်ဒီအကျွန်ုပ်စကားကိုနားထောင်တော်မူတော့ကျေးဇူးတော်ချီးမလာပါ၏။ကိုတော်ဒီအကျွန်ုပ်စကားကိုအစင်မပြတ်နားထောင်တော်မူဒီကိုအကျွန်ုပ် 바이တို့ဖြစ်၍ကိုတော်ဤကိုတော်ဤတဲ့ကျွန်ုပ်ကိုဆေလွတ်တော်မူဒီကိုယ်ရွေးရန်လက်ရှိတော့ဤလူအပေါင်းတို့ဒီယုံစေခြင်းကတူတို့ဤအချိုးကိုထောက်၍တဲ့ဤတို့ကျွန်ုပ်ဤတို့အကျွန်ုပ်ရှောက်ပါဒီဟုမိန်တော်မူလာစုထွက်လာလာစုထွက်၍လာတော့ဟုជីရောအတဏ္ဍစ်တဲ့ဟစ်ခေါ်တော်မူဤထိုအခါတေလုံတော်တူဒီမိမိခြေလက်နိုင်တဲ့ဘာလဲ ပစုံနာငယ်နေတဲ့ရစ်ပက်လက်တဲ့မျက်နာကိုလည်းပဝါနေတဲ့ပတ်စီလက်ထွက်လာ၏တဲ့ယေရှုဒီတဲ့သူ့ကိုဖြွေလွတ်ကြတော့ဟုမိန်တော်မူ၏တဲ့ဟာလေလုယာအာမင်ဒီနေ့အောင်မှာပါတွေ့ရတယ်ဒီနေ့ယေရှုကနော်မာရီနဲ့မာတငူတဲ့ရတယ်နော်ပြောမယ့်ဆိုရင်ပတ်ဝင်းကျမှာရှိတဲ့လူတွေ နောစိမကောင်းဖြစ်နေရအောင်တွေ့တဲ့အချိန်မှာယေရှုကိုယ်တိုင်ကန်စားရတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ယေရှုကအမြဲတမ်းကျွန်တော်တို့လူတွေနဲ့ပတ်သက်ပြီးမှသူသားတော်မိနဲ့ပတ်သက်ပြီးအမြဲတမ်းယင်းကဘာဖြစ်လဲဝိန္တာရှိတဲ့ဖရာရခင်ဖြစ်ပါတယ်ယင်းကကျွန်တော်တို့ဖရာရခင်ဟာယင်းကကျွန်တော်တို့ငုံနေတဲ့အရာကိုကျွန်တော်တို့ကြိပ်ပြီးမှပျို့နေတဲ့ဖရာရခင်မဟုတ်ပါဘူးယင်းကကျွန်တော်တို့ညရဲ့ကြတဲ့အချိန်မှာသူကိုယ်တိုင်ညရဲ့ကြတာဖြစ်ပါတယ်ဒီနေ့သင်စုတောင်းတဲ့တိုင်းမှာယင်းကယေရှုကိုယ်တိုင်နဲ့ခမီးတော်ရှိမှယင်းကကျွန်တော်တို့အတွက်စုတောင်းပေးနေတဲ့ဖရာရခင်ဖြစ်ပါတယ်အာမင်ဒါကြောင့်အားပေးပါစေယင်းကအခုချိန်မှာသင်ယင်းကအခက်ခဲဆုံးသင်အစိုးဆုံး တင်ကြုံနေရတဲ့ချိန်တွေရှိတိုင်းပါမယ်တည့်ရနိုင်ငံမှာတည့်ရမြို့မှာညတော့စစ်ဖြစ်တဲ့အရာတွေနေမကောင်းဖြစ်တဲ့အရာတွေငွေကြီးခက်ခဲတဲ့အရာတွေဒီနေ့တေတရာတဲမှာယောဂါကိုခံစားနေရတဲ့သူတွေဒီနေ့ကြောက်တဲ့အရာတွေတတ်နေရတဲ့ဒီနေ့အခုကာလမှာသတင်းတွေကြားတဲ့အရာတွေကဒီနေ့တေတရာတဲမှာဒီနေ့စိုးရိမ်ပူပန်မှုတွေကဖိတ်ဆုံးရောက်ကောင်းရောက်နိုင်လိုက်မယ်အားပြပြစေဒီအချိန်မှာဘုရားသခင်ကရှိနေတာဖြစ်ပါတယ်မိတ်ဆွေသင်ဘုရားကိုခေါ်ဖို့လိုအပ်တယ်မာရီနဲ့မာတာလိုပဲဒီနေ့ယေရှုကိုခေါ်တယ်လို့ပဲဒီနေ့တကယ်ကျမလို့လဲဘုရားကိုခေါ်ဖို့ရံအတွက်လိုအပ်တာဖြစ်တယ်ယေရှုတည့် ကိုရောက်လာရင်တဲ့အိမ်မှာဒီနေ့ဆုံးနေတဲ့အရာတွေမကျမ်းမှာဖြစ်နေတဲ့အရာတွေတဲ့တက်လာမှာခက်ခဲဖြစ်နေအာလုံးဖရာကပြန်လေးပြအသက်ရှင်နေတယ်ဖရာကဖြစ်တယ်ဟာလေလုယာအာမဲဒီနေ့အရေးကြီးတာတော့တင်ဖရာကိုခေါ်ဖို့လိုအပ်တာဖြစ်တယ်တင်ကိုယ်တိုင်းဖရာကိုခေါ်ဖို့လိုအပ်တာဖြစ်တယ်ဒီနေ့မှာကျမအားပေးပြစေယနေ့ ယေရှုကမာရိရဲ့မိသားရဲ့ခေါ်တမ်းနော်သူတို့ ਨੇ ယင်းနေ့တည်းကကြောက်မလို့ယင်းနေ့သူတို့ကိုယ်တိုင်လည်းဖယားကိုယုံတဲ့တည်းကကြောက်မလို့ယေရှုကစုတောင်းတာဖြစ်တယ်။အဲဒီချိန်မှာယေရှုရဲ့စုတောင်းနေတော့ခမိတော်နားထောင်ပြီးမှဘာဖြစ်လဲတည်သွားလေလာစုဘယ်မှာမြုပ်ထားလဲတဲ့ တင်ကြိုင်းမှာမြုပ်ထားတယ်မာတာကပြောတယ်ကိုရောလေ၄ရဲ့ရှိပြီနော်တဲ့အဲ့ချိန်မှာဖြစ်လဲမာတာထဲမှာလည်းဘဖြစ်လဲတာမန်လူစိတ်ပဲလူလိုကျွန်တော်တို့တာမန်လူရဲ့အတွေးခေါ်တိုင်းပဲသူလဲဝင်လာတယ်တေတာ၄ရဲ့ရှိပြီဆိုတော့ပြန်ထတော့ကတော့တိတ်မလွယ်ရုံးလေနော်အဲဆိုအခုချင်းတင်တော့အခုချင်းပြန်ဆူတောင်းပြီနော်ပြန်ကျမ်းမာရင်ကျမ်းမာနိုင်တယ်ပေါ့လေနော်သူထဲမှာ၄ရဲ့တောင်ရှိပြီဆိုတော့အဲထဲမှာတန်နေရာစိတ်တွေရှိတယ်ဒါမဲ့ဒီမှာပါတွေ့ရတာယေရှုကပြောတယ်အုတ်ဂူကိုနော်ရွှေ့လိုက်ပါတဲ့ပြီးတော့ပြန်တယ်ဂျီးတော့တန်တဲ့ယေရှုကပြောတယ်လာဇရု ထွက်လို့ရဟာလေလုယာအာမင်ဒီနေ့အဲ့လိုစကားကိုပြောတဲ့အချိန်မှာဖယားတစ်ခင်ကဘာဖြစ်လဲဒီနေ့လာဇရုကိုအတက်ပြန်ပေးတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်သူထေတော့တာ၄ရက်ကြာပါပြီဒါပေမဲ့ဖယားတစ်ခင်အတက်ပြန်ပေးတဲ့အချိန်မှာလာဇရုကပြန်ပြီးအသက်ရှင်လာတာဖြစ်တယ်ဟာလေလုယာအာမင်မိ쇠ဒီကနေ့ဒီနေရာမှာနားထောင်နေကြကိုမောင်တို့တွေတိတ်တခအဲမှာဒီနေ့ဆုံးသွားတဲ့သူတွေရှိကောင်းရှိနိုင်တယ်နော်ဒီနေ့အတက်တာအဲမှာဒီနေ့ဆုံးရှုံးရတဲ့အရာတွေရှိကောင်းရှိနိုင်တယ်အားပြပြစစ်ဖယားအောင်ခေါ်ပါ ဖခင်ကြီးကိုတင်ခေါ်ပါဖခင်ကြီးရဲ့ရေလေးဖခင်ကြီးအခွင့်အရေးပေးချင်နေတဲ့အချို့တွေအခုချိန်မှာအသေးအတန်ဖြစ်နေညီကိုမောင်မရတဲ့စုတောင်းပါအာမင်ဖခင်ကြီးကဒီကိုကြားမှချင်းကိုပေးနိုင်တာဖြစ်တယ်မိစေဖ ياء ကိုယုံကြည်ပါဖခင်ကြီးအသက်ကိုပေးနိုင်တဲ့အရှင်ဖြစ်ပါတယ်အာမင်ဒီနေ့နောက်ဆုံးတော့အချိန်တွေဒီဖ ياء ကိုဒီမှာခေါ်စေချင်တာဖြစ်တယ်ဒီနေ့မဖြစ်နိုင်တဲ့အချိန်မှာပင်နေဖ ياء ကိုခေါ်ပါဖခင်ကြီးတတ်နိုင်တဲ့ဖခင်ခင်ဖြစ်ပါတယ်အာမင်ဒီနေ့အားပြပြစေအချို့တို့လူတွေကတော့အချိန်ဆီလို့ဖခင်ကြီးကိုခေါ်သွားတာဖြစ်နိုင်တယ်အချို့တို့လူတွေကတော့တည့်ရဲ့ခေါ်တန်ကိုဖခင်ကြီးနားထောင်နေတာ ကျပါတယ်တင့်ရခေါ်တန်တင့်ရအော်တန်ယင်းတင့်ရစုတောင်းတန်တင့်ရယုံကြည်တဲ့အတိုင်းဖရာဒိကအလုံးလုံးမှာဖြစ်ပါတယ်မာတာကပြောတယ်ကိုတော့ကိုတော့ရှင့်ကျွန်မမတီးပါဘူးလို့ပြောတဲ့အတိုင်းပဲဖရာဒိကပြောတယ်ဟုတ်တယ်တင့်ရမောင်ငါထမျောက်မယ်ဆိုလည်းမဲ့ဖရာပြောတဲ့ answer ဖရာရအဖြေပေါ်မှာပြင်တယ်ဘာဖြစ်လဲဖရာဒိကယင်းနေ့လမ်းစုကိုပြင်တယ်ကြာမစေးလားဖြစ်တယ်အာမင်ဒီနေ့ဖရာဒိကကျွန်မတို့ဘာဖြစ်လဲယင်းနေ့ကျွန်မတို့မိသားစုတွေအဲမှာယင်းနေ့ကျွန်မတို့ရဲ့ နော်နိုင်ငံတွေတိုင်းမှာဖျားအောင်ခုံပြလို့ရှိတာဖြစ်ပါတယ်ဒီငယ်ကျွန်တော်အားလုံးဝိုင်းခေါ်ဖို့လိုအပ်တာဖြစ်ပါတယ်မိစွေ ဒီဘုရားကတတာချင်းကိုပေးခြင်းနဲ့အရှင်ဖြစ်ပါတယ်။ကျမအဲထဲမှာလည်းအရန်ခန်စားရတယ်။ဒီကာလဟာမကြတော့ဘူးဖြစ်တယ်။ဒီကာလကဘုရားကကျမတို့ဒီကာလဟာမကြတော့လွန်ရတဲ့အခွင့်ကိုဘုရားကင်ပေးมาဖြစ်ပါတယ်။အဲမဲ့ဒီကာလမိစေကဒီကာလမကြတော့ဘူးဖြစ်တယ်။ဒါကြောင့်ကျမတို့ဆူတောင်းဖို့လိုအပ်တယ်။ဒီကာလပြီးတော့ကျမတို့노ထမှုတွေဖြစ်လာတော့မှဖြစ်တယ်။တခါခါကြိုက်ကျမတို့တတာထဲမှာလည်းဘာဖြစ်လို့အခက်ခဲနေကျမတို့တစ်ခုပြီးတစ်ခုကြာရောက်နေတာလဲဆိုရင်ဒီကျမတို့ဘုရားကင်ကလည်းသိရဲ့မလား။ဒီနေ့ကျမတို့ဘုရားကိုခေါ်ဆီခြင်းလို့ဖြစ်တယ်။ဒီညမှာနော် လာစုအသက်ရှင်လာတာလာစုရုံကြည်ခြင်းကြောင့်မဟုတ်မာရီနဲ့မာတာယုံကြည်ခြင်းကြောင့်ဖယားတစ်ခါအလုလို့ပေးတာဖြစ်ပါနေဒီနေ့ဒီနေ့ပြောသွားတဲ့လူတွေဒုတိယခွင့်ပြုရတဲ့လူတွေအကြောင်းကိုဒီမှာပြောတဲ့ချိန်မှာအလုံးကိုပြန်ကြည့်ပါပထမတယောက်ကဘာဖြစ်လဲဟေစိကီမင်းကြီးဟေစိကီမင်းကြီးသူကြုံတွေ့ရတဲ့ရတူဖယားကိုခေါ်တာဖြစ်တယ်မိ쇠ဒီနေ့အခုချိန်မှာနားထောင်တဲ့လူတွေတဲမှာကိုဗစ်အဲ့နဲ့မရတဲ့လူတွေရှင့်ရှိနိုင်တဲ့နေမကောင်းတဲ့လူတွေရှင့်ရှိအပြပြစေဖယားကိုခေါ်ပါလက်မလျှော့ပါနဲ့ဟေစိကီမင်းကြီးရှင်ဘီရင်အောင်ကကလေးတယောက်လုံးငိုပြီးဖယားကိုခေါ်တဲ့ချိန်ဖယားကအပြပြပြီး လိုပဲအင်းဒီတည့်ခေါ်ချင်းပေါ်မှာဖရားတိကံကဒီလေးအမှုပြုတ်ပေးမှာဖြစ်ပါတယ်အင်းဒီဒုတိယတယောက်ကိုကျမတို့ကြည့်မယ်ဒီနေ့ပေါလို့သူ့ထိတ်မှမွေကြိုက်တာတကယ်တော့တေးရမှာဖြစ်တယ်ဘပြောင်းတွေးတလာသေးမှမတေးတာလေနော်သူများတွေအားလုံးကဒီလိုမွေကြိုက်ရင်တေးတာဖြစ်တယ်ဘယ်လိုတွေးတလာမလဲဖရားကတိတော်သူ့မှာရှိနေလို့ဖြစ်တယ်မိ쇠ဒီနေ့တင်တဲ့ကျမတို့တလာနေမှာဖရားကတိတော်ကျမတို့ထဲမှာရှိဖို့လိုအပ်တယ်တကယ်ဖရားတိကံနဲ့သွာလာတဲ့သူဖြစ်တယ်ဒီနေ့ဖရားတိကံကတိတော်တင်တဲ့မှာရှိတယ်ဆိုရင်ဒီနေ့တင်ဟာဘယ်လိုလဲ nga ma ti ya de atet shwin phya de kya mu ro ko cha pyo ya au me amen maysay tu mya phit dai tin phit ma ma paw bu yin ni paw win chi ta khu lo phit lo yin ni di no negative de be a myan na na ma thau ma ne no recover phit la de lu de amen pye le cha ma la <laughs> de lu de atet shin ni de lu de chi phoe yan twae chama a pay chin na phit de chama lo de kha kha chai anou lakkhana saung ne no tade de be chama lo chi da mya la de chama chama lo thain ma le tan nya shi la ya nga na ngo ya de ya la ho la nga နော်အဲ့တော့ရသည်လားငါစားခြင်းစိတ်ကိုရှိရလားဟုတ်လားကိုကိုပြင်ပြီးတော့အဲ့လိုမျိုးတော်တွေးဝင်လာသတ်တယ်နော်ကျွန်တော်အားပေးပြစေသူများဖြစ်တိုင်းဖြစ်မှာမဟုတ်ပေါ်လူကသူများမူကြီးကိုက်လို့တေးတိုင်းသူကကိုက်ပြီးမှတေးမှာမဟုတ်သူကိုက်ခိုင်းရဒါမှမင်းသူမတေးဘူးဖြစ်တယ်ဘာကြောင့်ဖယားကိရိတော်ရှိလို့ဖြစ်တယ်မိစေဒုတိယအခွင့်အရေးရတဲ့သူကဖယားကိရိတော်ရှိရလို့ဘာဖြစ်လဲအခွင့်အရေးအများနဲ့ရတာဖြစ်တယ်အင်းနောက်ဆုံးတရားကိုကြည့်ပါနောက်ဆုံးတရားကတော့လာစို့တေးသွားတာကြားအောင်ကြားပြီသူရဲ့ယုံကြည်ခြင်းကြောင့်ဒီနေ့သူတတ်ပြန်ရှင်းလာတာမဟုတ်ဘူးမဟာရီနဲ့မာတာကယုံကြည်ခြင်းကြောင့်သူ့မောင် တို့မှာကပြတ်သက်ရှင်လာတာဖြစ်တယ်ဒီနေ့တင်ကျမတို့ရဲ့ယုံကြည်ချင်းချင်ကြောင့်ကျမတို့မြန်မာနိုင်ငံပြောင်းပြီးပါ safe ပြန်ဖြစ်နိုင်တာဖြစ်တယ်ကျမတို့ရဲ့ယုံကြည်သူတွေကျလို့ဆုတောင်းချင်ဖြစ်ကျမတို့တိုင်းပြည်ကပြောင်းပြီး recover ပြန်ဖြစ်လာနိုင်တာဖြစ်တယ် Hallelujah အာမင်ရေကြောင့်အပြည့်ပြစေဒီကနေ့သင်တဲ့ကျွန်တော်တို့ဘာလုပ်ရမလဲကျွန်တော်တို့စုတောင်းဖို့ရအတွက်လို့အပ်တယ်ဘုရားကိုခေါ်ဖို့ရအတွက်လို့ဘုရားကိုဩဖို့ရအတွက်လို့အပ်တယ်ကျွန်တော်တို့စုတောင်းတဲ့အခါဘုရားသခင်ကပြည့်ပေးမှာဖြစ်ပါတယ်အာမင်မိ쇠ချစ်မအထဲမှာအရန်ခံစားရတဲ့ဒီကာလမကြံတော့ဖြစ်တယ်။ဒါမဲ့အော်တိုဘာနိုဝင်ဘာဒီဇင်ဘာမိ쇠ဒီကာလတွေကကျွန်တော်တို့ဝမ်းမြောက်ရနေရတယ်ဘုရားသခင်ကပြန်ပြေတော့မှာဖြစ်ပါတယ်ကျွန်တော်အထဲမှာရန်ခံစားရတဲ့ဒီလာမဲ့နိုဆေလာပိုင်းဆက်လာပိုင်းဆက်လာပိုင်းတွေမှာဘုရားသခင်ကတကယ်ပဲနိုင်ငံနေတွေထဲမှာပြည်လေးပြောင်းလဲပြောင်းလဲပြီးမှဘုရားက အပြောင်းလဲတွေလုပေးတော့မှာဖြစ်တဲ့ဒီကာလာဟာကျမတို့ဖရားတစ်ခါဘာလို့ခိုင်းစေခြင်းတဲ့ကာလာလဲကျမတို့ယုံကြည်ခြင်းနဲ့စောင့်ရတဲ့ကာလာဖြစ်စေချင်တာဖြစ်တဲ့ယုံကြည်ခြင်းနဲ့ဆက်စောက်ရမယ့်ကာလာဖြစ်တဲ့မာရိနဲ့မာတာအတတမှာကျမတို့ကြည်ပါအင်းလေငါစုတေသွားပြီသူတို့ယေရှုမမျောလွင်လားမျောရင်နဲ့ပဲဘပြက်လေလာစုတေသွားတာဖြစ်တဲ့ဒါမိမဲ့လေဖြစ်လေမျောရင်ကျမတို့မျောလင့်ချက်ကရှိနေတဲ့အတွက်ကြောင့်မဟုတ်ဘူးလေယေရှုကပြန်လာတာဖြစ်တဲ့ ဒီတော့ la လေးရဲ့ကြောင်ပြန်ရောက်လာမိစေဒီကနေ့ကျမတို့တရားแท้မှလည်းဒီနေ့ကျမတို့ယုံကြည်ပါလက်နဲ့ကျမတို့ဆုံးပါသွားတဲ့ချိန်တွေရှိလိမ့်မယ်ယုံကြည်ပါလက်နဲ့ကျမတို့လက်လွတ်လိုက်ရတဲ့ချိန်တွေရှိမှာမိတ်ဆွေဆက်ပြီးဘာရောမျောလွင့်ပါအောင်ဖျားရိခင်ကပြန်လိပေးကျမတို့နိုင်ငံကိုပြန်ချမ်းသာစေမှာဖြစ်တယ်ကျမတို့အသက်တာမှာဖျားရိခင်ကပြန်လိပေးအခွင့်အရေးတွေပြန်ပေးနိုင်တာဖြစ်တယ်ဆက်လက်ပြီးဖျားရိခင်ကကျမတို့လမ်းတွေပြန်ဖွင့်ပေးနိုင်တယ်ဖျားရိခင်ဖျားရိခင်ကျမတို့ဘဝရဲ့ဝေးမေကာဖြစ်တယ်ဒီနေ့ကျမတို့လမ်းမရှိတဲ့မှာလမ်းဖောက်ပေးတဲ့ဖျားရိခင်ဖြစ်တယ်ဒီနေ့တည်ရဲ့လူကိုပြန်ရှင်စေနိုင်တဲ့ဖျားရိခင်ဖြစ်တယ် hallelujah amen မိတ်ဆွေဒီနေ့အားပေးကြစီဒီလိုကာလာ အဲ့ကျမတို့ဘာလို့လောက်ရမလဲဖျားကောပဲဆက်လက်ပြီးမှမျောလင့်ဖွဲ့ရွတ်လိုအပ်တာဖြစ်တဲ့ဒီနေ့ကျမတို့မျောလင့်ချက်တင်မကုံဆုံးပါမကုံဆုံးသွားပါနဲ့ဒီနေ့ဖျားကောရီလီးစ်လောက်ပါဒီနေ့ဖျားကောပဲဆာရန္ဒါလောက်လိုက်ပါဒီနေ့အယေယအားလုံးဖျားရက်ကပြန်လောက်ပြီးမှာဖြစ်တဲ့ဒီကာလမှာကျမတို့ကဒီနေ့ပြောမယ်ဆိုရင်ဝိညာဉ်ပိုင်းဆိုင်ရာမှာလဲကျမတို့တိုက်ပွဲဝင်နေရတဲ့သူဖြစ်တဲ့ပြီးတော့ကျမတို့ဖီဇီကယ်ပိုင်းမှာလဲတိုက်ပွဲဝင်နေရတာဖြစ်တဲ့ဒါကြောင့်တင်တဲ့ကျမတို့တတ်တာအထက်မှာဒီလိုကာလမှာကျမတို့ကဒီနေ့ဝိညာဉ်ပိုင်းဆိုင်ရာမှာလဲစထရောင်းဖြစ်နေဖို့လိုတဲ့ဒီနေ့ နော်ကျမတို့ဖီဇီကယ်ပိုင်းကျမတို့ခန္ဓာပိုင်းဆံမလဲ strong ဖြစ်ဖို့လိုအပ်တာဖြစ်တယ်မိ쇠တည့်ရဲ့အတွေးခေါ်တည့်နှလုံးသားတည့်အတက်တာကိုမိ쇠 strong ပြအောင်လုပ်ပါ winning bicep ဆိုင်မှာတန်မာတယ်လို့ it is physical bicep ဆိုင်မှာလည်းတန်မာအောင်ကိုကအမြဲတမ်း rebuild လုပ်ပါအောင်။ယနေ့မိတ်ဆွေဖခင်ထခင်ဆက်လက်ပြီးမျိုးလဲမှာမကြခင်မှာဖခင်ကဒီကာလကိုလွန်စေမှာဖြစ်ပါလား။ hallelujah အာမင်။ယနေ့ mari နဲ့မာတာလေးရပတ်လုံးအတကုံငူရတယ်လေးရပတ်လုံးနော်ငူကြီးတင်နေတဲ့ငူရတယ်သူရဲ့မောင်းအချစ်ရဆုံးမောင်းဆုံးပါတော့ငူရတယ်။ဒါပေမဲ့လေးရလွန်တဲ့အချိန်မှာပြန်ပြီးထမြောက်လာတာဖြစ်တယ်။ hallelujah အာမင်။မိတ်ဆွေတို့ဒီကာလဟာမကြတော့ဖြစ်တယ်။ပြီးသွားတဲ့အချိန်မှာဖခင်ကကျမတို့ဝမ်းမြောက်ရကာလ ဟ Alleluia ညရဲ့တုတ်ရတဲ့ကာလ हालेलुया ပြန်လေးပြီးပြိုရှင်ရတဲ့ကာလကိုဖျားတဲ့ခေတ်ပေးมาဖြစ်တဲ့မာရိနဲ့မာတာက၄ရက်ပတ်လုံးငိုရတယ်ညရဲ့ကြာရတယ်ဒါပေမဲ့၄ရက်လွန်ပြီးတော့တဲ့အချိန်မှာတော့ हालेलुया ပြန်လေးပြီး celebrate လုပ်ရတာဖြစ်တယ် हालेलुया ဒီအိမ်မှာအရင်တုန်းကတော့နာရီကြောင့်မလို့လူတွေလာကြတယ်ဘာဖြစ်လဲဒီရင်လူတွေလာကြတယ်နာရီကြောင့်မလို့ဘာဖြစ်လဲဒီရင် one day ပူဆွေးရတဲ့အရာကိုလှုပ်ရတယ်ဒါပေမဲ့၄ရက်လွန်တဲ့အချိန်မှာယေရှုရောက်လာတဲ့အချိန်မှာတော့ हालेलुया အမယ်ဒီရင် တကယ်ရှင်ပြန်ထားမြောက်လာကြ सेलिब्रेट ပြန်လုပ်ရတာဖြစ်တယ်ပါတီတွေပြန်လုပ်ရတာဖြစ်တယ်အာမင်ယနေ့ဘာဖြစ်လဲကြီးစွာချီးမွမ်းချီးမြှင့်ပြန်လုပ်ရတာဖြစ်တယ်ဘုရားသခင် praise တွေပြန်လုပ်ရတာဖြစ်တယ်ဒီတနေ့ကျွန်တော်တတ်တာအแทမှာယုံကြည်သူတွေဒီကာလမှာကျွန်တော်ယနေ့ညှော်လေးချက်တွေမရရင်မရက်တတ်လိုက်ပါနဲ့ဘုရားသခင်ဒုတိယခွင့်ရပေးနေတယ်ဘုရားသခင်ဖြစ်ပါစေအာမင်ကဘာဥချက်တွေကျွန်တော်ပြားထိတ်ကြမ်းတယ်ဘုရားသခင်လူတိုင်းလူတိုင်းကိုဖြစ်တယ်သူရဲ့လူတွေအတွက်အမြဲတမ်းဒုတိယခွင့်အမြဲတမ်းပေးထားတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်ဒီတနေ့ကျွန်တော်တတ်တာအแทမှာလဲဒုတိယခွင့်ကိုဆက်ပြီးညှော်နဲ့နေဖို့လိုအပ် ဖြစ်တယ်အာမင်အာမင်ပြီးသွားတဲ့နေရာတွေကပြီးသွားပြီဒါမဲ့ဆက်လက်ပြီးဒီမှာအသက်ရှင်နေညီကိုမှမတယ်ဖယားစီကနေဒုတိယခွေကိုမျောရအောင်အာမင်ဒီနေ့မာရီနဲ့မာတာကလည်းစုံသွားတဲ့အရာတွေတွေ့ပါဖြစ်တယ်ဆက်လက်ပြီးမှဖယားကိုမျောလင့်နေတယ်ဆက်လက်ပြီးဖယားစီကဆာငက်တွေတောင်းတနေတဲ့ကြောင့်ဖယားကသူလူချင်တဲ့ဒုတိယအခွေကိုဖယားကပေးခဲ့တာဖြစ်တယ်ဒီနေ့ကျွန်တော်တို့လည်းအခုလူချင်တဲ့အခွေကြီးတယ် မို့ကောမလာမယ်နိုင်ငံတွေအတွက်ပုံမှုပြီးမှလူတွေအသက်ရှင်ကျမ်းမှမဲ့မျော်လင့်တဲ့အရာတွေတော်ဖခင်ကြီးကပေးတယ်တာဖြစ်တယ်အာမင်ဒါကြောင့်ကျမတို့အသက်ရှင်တဲ့လူတွေကကျမတို့ဒုတိယအခွင့်အရေးဖခင်ဆီကနေမျော်လင့်ရအောင်အာမင်ဒါကြောင့်အာဘိပြဆေယုံကြည်သူတွေဒီကနေ့မှာယင်းလေးလက်မလျှော့လိုက်ပါနဲ့ယင်းလေးမျော်လင့်ချက်ထပ်ထားပါမျော်လင့်ရင်နဲ့ဘုရားကိုစောင့်ပါဆက်လက်ပြီးမှတိုက်ပွဲဝင်မှာကျမတို့ဒီကာလမှာဝိညာဉ်ပိုင်းဆိုင်ရာနဲ့တိုက်ပွဲဝင်ရမယ်ယင်းလေး physical ပိုင်းဆိုင်ရာနဲ့ကျမတို့တိုက်ပွဲဝင်ဖို့လိုအပ်တာဖြစ်တယ်အာမင်ယင်းလေးကျမအာဘိပြဖခင်တို့ရည်တဲ့အတွေ့အခေါ်ကျမတို့စိတ်အနေလုံးလေးကိုယင်းလေးအမြဲတမ်း negative ဘက်ကိုမတော်ပါနဲ့ positive ဘက်ကိုအမြဲတမ်းတော်ပါမယ်ဒီနေ့တည်သွားတဲ့လူပ ని ယာအဲ့ဒါပဲအမြဲတမ်းမချိနဲ့ recover ဖြစ်လာတဲ့လူပ ని ယာရှိလေ hallelujah အမေဒီနေ့ပြက်လဲပြီးမှချမ်းမှလူပ ని ယာရှိတယ်အသက်ရှင်နေတဲ့လူတွေတောကျွန်တော်ကြီးဆိုတော့ချင်မဖို့လောတာဖြစ်တယ်အမေဒါကြောင့်အပိပြစီဖျားစီမှအမြဲတမ်းဒုတိယခွင့်ရင်ရှိတာဖြစ်တယ်ဒီနေ့တင်းငိုရတဲ့ကာလဘုရားခင်ကပြီးဆုံးရတော့ခွင့်ဘုရားခင်ပြေးမှဖြစ်တယ်ဒီနေ့တင်းကြည်ခွေးရတဲ့ယာဘုရားခင်ပြီးဆုံးနဲ့ခွင့်ဘုရားခင်ပြေးမှဖြစ်တယ်အမေအရေးကြီးတာကျွန်တော်ကပါလဲဒီနေ့ကိုကိုရံဘုရားစီမှဆုတောင်းဖို့လောတယ်ဒီနေ့ကိုကိုရံဘုရားဂရိတောကအမြဲတမ်းဆွဲကင်ထားဖို့ ပါတာဖြစ်တယ်ပြီးတော့ဖြစ်တယ်ကျမတို့ရဲ့ယုံကြည်ခြင်းအားဖြင့်ဒီနေ့တခြားလူတွေပြင်းပြះတကယ်ကျမ်းမာရောခွင့်ပြားတက်ပြေးနိုင်တာဖြစ်တယ်အာမင်ဒါကြောင့်အားပေးပါစေဒီနေ့ကျမတို့ငိုရမယ့်ကာလပြီးပြီဖြစ်တယ်အာမင်ဒီနေ့မျက်ရည်တောက်လိုက်ပါအားပဲပြလဲပြီးဖျားနေ ပြောင်းမှန်ပြောင်းတော့ပါအာမင်ဝမ်းမြောက်ရကလားဘုရားတိကပေးတော်မှာဖြစ်တယ်အာမင်ဒါကြောင့်ကျွန်မအထဲမှာအရန်ခံစားရတယ်ဘုရားတိကတင်ကိုစကားပြောနေတယ်အာမင်မြင့်တွေတုတ်လိုက်ပါကျွန်တော်တို့နိုင်ငံလေးပြန်ပြီးမှကောင်းလာမယ်ကျွန်တော်တို့ဆုံးတဲ့လူတွေရေးတဲ့အဖေပြားစေးပြီးသွားတဲ့အရာတွေအတွက်ကြေကွဲမနေနဲ့ဆက်လက်အသက်ရှင်နေရတဲ့တူဟာရေးတဲ့ တခြားလူတွေတော့မျောလင့်ဖို့ရမျောလင့်ရဖြစ်ဖို့ရတော့ကျွန်တော်အကောင်းဆုံးတတ်ရှိဖို့လိုအပ်တာဖြစ်တယ်အမေဒါကြောင့်အားပေးပါစေဒီနေ့မှာဖရာဒက်ကအစ်င့်ကိုဒုတိယခွင့်ရေးပေးနိုင်တာဖြစ်တယ်ဒါကြောင့်ဖရာဒက်ကဆက်ပြီးမျောလင့်ပါလို့အားလုံးကိုဒီနိုကပတ်တော်နဲ့ကျွန်မပြောပြချင်တာဖြစ်တယ်ဗျာ